အားလုံးမင်္ဂလာပါဒီနေ့ကတော့ဒါသတင်းခုနေနေပါကျွန်တော်မနေ့ကပြောထားတဲ့အတိုင်းပဲမတ်လ3ရက်နေ့သတင်းခုနေနေပါဒီနေ့ကအမေးဖြေလေးနေလဲလုပ်ကြည့်ကြပါလေအားလုံးမင်္ဂလာပါကျွန်တော်ရတာ30ချက်အပိုင်း30ပေါ့နော်လက်ရှိမြန်မာနိုင်ငံဘယ်အနေအထားကိုရောက်နေပြီလဲပေါ့အခုလန်ဒန်မြို့မှာလဲကျွန်တော်တို့ဒီဆိုရဆိုတဲ့ဒီတက္ကသိုလ်ကြီးမှာမစ္စတာရှောက်တန်နာရဲ့လာနေရောက် UK ပြည်သားစုများတွေ့ဆုံပွဲလုပ်နေပါတယ်အဲ့လိုသူပြောတဲ့စကားလေးတွေပေါ့နော်နည်းနည်းလေးဖွင့်ပြခြင်းပါတယ်အိုင်ချစ်ကတာဘယ်ဒီပြောတဲ့စကားလေးတွေဖွင့်ပြခြင်းပါတယ်My mind became like that. It was incredible. I remembered all the US presidents in chronological order and all this sort of stuff. Anyway, but I'm not boasting because it's all gone now. For one brief shining moment. Now, the other reason I mentioned is that there's one area that is a bit foggy for me, which is around that time of the coup and the arrest. But so with that sort of caveat there, but my sense... ဒီလန်ဒန်မြို့မှာမဆာရှောက်တန်းတဲ့ဒီ UK ရောက်မြန်မာမိသားစုနဲ့တက္ကသိုလ်တစ်ခုပါတွေ့ဆုံပွဲလုပ်နေပါတယ်ကျွန်တော်ကတော့အေးအေးပြတ်တာရောတိတ်ချောင်းဆိုးနေမကောင်းဖြစ်နေလို့မသွားတာပါအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါအဲ့တော့မြန်မာနိုင်ငံရဲ့စီးပွားရေးအနေအထားကိုသူအကြံပြင်းမဆာရှောက်တန်းတော့ကရှင်းပြသွားတယ်။နောက်သူရဲ့ဒီထောင်တွင်းအတွေ့အကြုံတွေပေါ့နော်လက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့အနေအထားမိကုန်လေးတွေသူပြောဖြေပေးနေပါလေ။အရေးကြီးဆုံးကတော့ဒီ inflation က 27% 29ရာခိုင်နှုန်းနော်ငွေကြေးပေါင်ပေါင်မှုအဲ့လောက်ထိများနေတယ်ဆိုတဲ့အကြောင်းဒါတွေသူရှင်းပြရတယ်ပေါ့နော်။တိုင်းပြည်ရဲ့စီးရင်ပွဲတွေကဒဘယ်ပေါ့နှစ်ဆဖြစ်နေပြီတော့40ခန်းတော့ကျော်နေပြီဆိုတဲ့အကြောင်းတော့တိုင်းပြည်ရဲ့စီးပွားရေးကကျုပ်သွားတာတိုင်းပြည်ရဲ့စီးပွားရေးကအနည်းဆုံးကမ္ဘာပိုင်ကခံမှန်းတာ10ခန်းတော့သူကတော့ပြောတာတော့10ခန်းတော့တဲ့မကတိုင်းပြည်ရဲ့စီးပွားရေးကကျုပ်သွားတယ်တိုင်းပြည်ရဲ့စီးပွားရေးကျုပ်သွားတိုင်းပြည်ရဲ့စီးပွားရေးကျုပ်သွားတော့လူတွေဆင်းရဲဒုက္ခရောက်ကြတာပေါ့ဒါသူစီးပွားရေးပညာရှင်ရှုတော့ကနေပြောတော့နော်မဆာရှောင်းတန်းတော့ဆိုတာလေဒီအမျိုးသားမျိုးရေးအစိုးရအမျိုးသားဒီမိုကရေစီအစိုးရအမျိုးသားကျွန်တော်တို့ဒီတော်ဆန်းစုကြည်အစိုးရလက်ထက်မှာဒါစီးပွားရေးအကြံပေးရရှိပါเนาะသူကိုယ်တိုင်လည်းအာဏာသိမ်းတဲ့အခါမှာအဖန်ခံလာရပြီးမှမနစ်ကမှ2022ခုနှစ်မှာပြန်လို့လာတာပါအဲတော့သူရဲ့ထောက်တွေတွေ့ကြုံနေရောเนาะဒီအဓိကတော့သူစီးပွားရေးနဲ့ပတ်သက်ပြီးပြောတာပေါ့เนาะเนาะတရုတ်ရဲ့အနေထားသူပြောပြတယ်တရုတ်ရဲ့အနေထားပြောပြတယ်အဲ့တော့ဒီတိုက်ပြမှာဒီဝင်ငွေမရှိဘူးပေါ့နော်။နောက်ဘန်စနစ်ကြီးပြိုလဲနေတဲ့အကြောင်းလေးသူပြောတယ်။နောက်ဒီဘန်စနစ်ကြီးပြိုလဲနေတဲ့အကြောင်းလေး။နောက်ဝင်ငွေမရှိဘူးပေါ့ deficit ပေါ့နော်။ကုန်သွယ်ကုန်သွယ်လူငွေပြောင်းဖို့အကြီးအကျယ်ဖြစ်ပျက်နေတာတွေသူပြောတယ်။နောက်ပတ်စံရိုက်ထုတ်ဖို့တွေ့တာဒီသူတို့မှအခက်အခဲရှိနေတာတွေသူထောက်ပြတယ်။ပြီးတော့သူတို့စစ်တပ်ကဒီပတ်စံလုပ်တယ်လေ။သူကဒီနိုင်ငံတကာမှာလည်းရင်းနှီးမြှုပ်နှံမှုတွေမရှိတဲ့ငွေလေနေတဲ့ခါကျတော့သူတို့ကဒီ hack currency လို့ခေါ်တဲ့ဒီဒေါ်လာတွေပေါ့နိုင်ငံသားငွေသူတို့အရန်လုံနေတယ်။အကြောင်းလို့တဲ့သူတို့အတွက်စစ်သုံးပစ္စည်းတွေလက်နက်တွေဝယ်ရဖို့အတွက်ပေါ့နော်။ဒါကြောင့်သူတို့ရတဲ့များစီပွားရေးအကုန်လုံးမှာပေါ့။အဲ့ဒါတွေအားလုံးသူပြောတယ်။အဲပြီးတော့ဒီတရုတ်ရဲ့အနေအထားကိုသူရှင်းပြတယ်နော်။သူရဲ့အမြင်ပေါ့နော်။
သူရဲ့အမြင်ကတော့တရုတ်ကတော့ဒါသူအိန္ဒိယချင်းနိုင်ငံမှာဒီမိုကရေစီပြပြဝါဒီမိုကရေစီနိုင်ငံကြီးတစ်ခုတော့ပေါ်ထွန်းလာတာဟုတ်တော့လို့လားမှာမဟုတ်ဘူးသူအိန္ဒိယချင်းနိုင်ငံမှာဒီအလုပ်ဖြစ်နေတဲ့အာဏာရှင်တစ်ပိုင်းအစိုးရမျိုးပဲတရုတ်ကလိုချင်တာတော့ဖြစ်နိုင်တယ်ပေါ့နော်ဒါသူရဲ့အမြင်ကိုပြောပြရတယ်အဲ့ဒီသူပြောပြတဲ့အမြင်နဲ့အခုဒီနေ့ဒီနောက်မှာမိတ်သုံးဖွဲ့နဲ့တရုတ်နိုင်ငံနဲ့စာချုပ်တွေချုပ်တယ်ဆိုတဲ့ဟာနဲ့ဆက်ဆက်မှုတော့ရှိပါတယ်နော်အဲ့ဒါကြီးသူပြောပြရတယ်နောက်ပြီးတော့တိုင်းပြည်ရာစီးပွားရေးကကျုပ်သွားတယ်သူလည်းပြော GDP နဲ့ပတ်သက်ပြီးသူပြောတာက GDP ရဲ့ဆဲရကတော့ကမ္ဘာပဲကမ္ဘာမဲ့ချက်ပေါ်တော့ဒါတော့မပြည့်စုံဘူးအဲ့ဒါနဲ့ GDP ပေါ်တိုင်းပြည်ရဲ့ဝင်ငွေထွက်ငွေပေါ်တော့ကျုပ်သွားတယ်အဲ့ဒီကျုပ်သွားတယ်ဆိုတဲ့အကြောင်းကိုသူရှင်းပြရတယ်ပေါ့နော်အဲဒေါ်စန်းစုကြည်နဲ့ပတ်သက်ပြီးမေးတဲ့အချိန်မှာတော့သူပြောတဲ့စကားကစိတ်ဝင်စားဖို့ကောင်းပါတယ်ဒေါ်စန်းစုကြည်ဟာကျွန်တော်တို့မြို့သားကောင်းဆောင်ကြီးဒေါ်စန်းစုကြည်ကရဲရင်နေတဲ့ကုန်တိတ်ကရှိတယ်တတ်တည်ရှိတယ်တဲ့ဘယ်တော့မှစိတ်ကြမကြဘူးတဲ့နော်အမြဲတမ်းပေါ်ပေါ်ယူယူစကားပြောတတ်တယ်တဲ့ပြီးတော့ရင်းရင်းကြီးကြီးလည်းစကားပြောတတ်တယ်တဲ့ပြူးပြူးငန်းငန်းလည်းစကားပြောတတ်တယ်တဲ့သူတို့အလူအလုံးလုံးတဲ့ချိန်မှာတပတ်ကိုတည့်ရပေါ့နော်ကြက်လာပြီးတဲ့သူတို့တွေ့ရတာပေါ့နော်တွေ့ရတဲ့အခါမှာသူတို့အမြဲတမ်းပေါ်ပေါ်ယူယူနေစကားပြောတယ်ပေါ့နော်ရင်းကြီးကြီးစကားပြောတယ်ပေါ့နော်တော့ဒေါ်စန်းစုကြည်ရဲ့ရဲရင်မှုပေါ့နော်ရဲ့ရဲ့မဟုတ်ဘူးသူချီကျူးတယ်ရဲရင်တယ်ပေါ့နော်ပြီးတော့ဒေါ်စန်းစုကြည်ကဘယ်တော့မှ complain မလုပ်ဘယ်တော့မှဘာမှအပြစ်မပြောဘူးပေါ့နော်သူကသူခံနိုင်တယ်ပေါ့နော်တော့ဒေါ်စန်းစုကြည်ကကောင်းထားတာပါတာဆိုတာမဟုတ်ပါဘူးထောက်ထဲမှာထားတာဒါသူရှင်းပြတာပေါ့နော်အဲ့တော့ဒါကလက်ရှိမြန်မာနိုင်ငံဖြစ်နေတဲ့အနေထားပါအဲ့တော့မြန်မာနိုင်ငံကစီးပွားရေးပြူလေနေနေဆိုတာကိုသူကပြောတယ်လုံးဝဟိုဒီသူတို့လက်ထက်တော့ကတော့ဗောနော်သူတို့လက်ထက်တော့အဆောင်ကြီးအစိုးရလက်ထက်တော့သူတို့က physical policy တွေငွေကြေးဆိုင်ရာမူဝါဒနေနေသူတို့က policy ဆွဲပြီးတော့တိုင်းပြည်စီးပွားရေးတစ်ခုလုံးကိုပြန်လဲလို့ထားဖို့လုပ်တယ်ဒါပေမဲ့လည်းဒီ2008အောက်ကနေပြီးတော့ဒီ2008အောက်မှာဒီစစ်တပ်စီးပွားရေးတစ်ခုလုံးကနေရာတကာပါနေတော့အဲ့တော့ကိုရှောင်လွယ်ပြီးသူတို့အလုပ်တွေအများကြီးလုပ်ခဲ့ရတယ်ဗောနော်အဲ့တော့အခုဒီအနာသိပြီးတဲ့နောက်ပိုင်းမှာတော့သူတို့ကဒီ physical policy တွေလည်းမရှိတော့ဘူးငွေကြေးဆိုင်ရာမူဝါဒလည်းမရှိဘူးဗျာမတားကြီးဖြစ်နေပြီဆိုတော့ကေသူကရှင်းပြတယ်အဓိကကတော့ဆက်အာဏာရှင်တွေအဓိကငငတ်တက်လူချင်းနေတာကတော့နိုင်ငံခြားငွေပဲနိုင်ငံခြားငွေသူငငတ်တက်လူချင်းနေတာဘာကြောင့်လဲသူတို့အဲ့ဒီအတွက်တိုင်းပြည်ကိုရန်ဖို့ကိုသူတို့လိုအပ်နေတဲ့စစ်လက်နက်ပစ္စည်းတွေဝယ်ဖို့အဲ့ဒီအတွက်အကြောင်းလဲဆက်အာဏာရှင်တွေကအခုဒီနိုင်ငံခြားမှာရောက်နေတဲ့အလုပ်သမားတွေကိုအခွန်ဆောင်ခိုင်းတာတော့ဟုတ်ဒီအခုမဆောင်ရီပတ်စပို့တက်တမ်းမတူဘူးလောက်တာတို့ဓာတ်တွေကိုသူအမိတ်တွေထုတ်တာသူတို့ပတ်စံကိုအရန်လုံနေတာသူတို့မှရစရာရလန်လန်သိမရှိဘူးပေါ့နော်အဲ့ဒါဒီအားလုံးကိုသူအကြံပြင်းပေါ့နော်သူမီးတဲ့လူတွေအပေါ်မှာမူတည်ပြီးတော့မဆက်ရှောက်တာနာကရှင်းပြနေပါတယ်မပြီးသေးပါဘူးအဲ့တော့မြန်မာနိုင်ငံရဲ့စီးပွားရေးအနေထားပေါ့လက်ရှိ the point နော်အဲ့တော့လက်ရှိကျွန်တော်တို့ base standpoint မှာရှိနေတယ်မြန်မာနိုင်ငံဒီစီးပွားရေးကြိုးကြကြနေတယ်ဝင်ငွေထွက်ငွေမမြတော့ဘူးစီးပွားရေးပြိုလဲနေတယ်ဘဏ်လုံးငန်းကြီးပြိုလဲနေတယ်အဲ့တော့ဆက်အနာရှင်တွေကနိုင်ငံခြားငွေငန်းငန်းတက်လို့ချင်နေတယ်အဲ့တော့ပြီးတော့ကိုစင်းတို့အရန်ကြီးတယ်ဒီကတော့ငွေကြေးပေါင်းပေါင်းတော့28ရာခိုင်နှုန်းတော့ပြောတယ်ဒါနဲ့လည်းပုံများနေတယ်40ရာခိုင်နှုန်းလည်းဖြစ်နေတယ်ဒါပေမဲ့28ရာခိုင်နှုန်းပေါ့နော်သူကတော့ပြောတယ်တော့မြန်မာနိုင်ငံစီးပွားရေးကြုံသွားတယ်စီပွားရေးကျုပ်သွားတာစီပွားရေးကျုပ်တယ်ဆိုတဲ့သဘောပါပြင်မယ်တိုင်းပြည်စင်ရဲ့ပါအဲ့တော့စင်ရဲ့မွေးတူကနှစ်ဆသုံးဆတက်သွားတာအဲ့ဒါကြောင့်လူတွေကပို့ပြီးတော့အခက်အခဲတွေဖြစ်နေရတယ်အဲ့ဒါတွေအားလုံးကဒါလက်ရှိမြန်မာနိုင်ငံရဲ့အနေထားပဲဒီဆရာနာရှင်တွေ3နှစ်ပေါ့နော်ဆရာနာရှင်တွေ3နှစ်ဒီနိုင်ငံတော်ရဲ့အာဏာကိုလူယူဓမြတိုက်လိုက်ပြီးတဲ့အချိန်မှာဖြစ်ပြနေတဲ့မြန်မာနိုင်ငံရဲ့အနေအထားပဲအခုပြောချင်တာကတိုင်းငယ်လုံးမှာစစ်ပွဲတွေဖြစ်နေတယ်စစ်ပွဲတွေဖြစ်နေတဲ့အတွက်ကုန်ထုတ်လုပ်ငန်းတွေလည်းကျဆုံးပါပဲလေလေယာလုပ်ငန်းစီးပွားရေးလုပ်ငန်း export import လုပ်ငန်းအဲ့ဒီမှာမှာတို့အထင်သာဆုံးကနေဆက်ကုန်သွယ်ရေးဖြစ်တဲ့တရုတ်နဲ့ကုန်သွယ်ရေးမှာညီနောင်မာမိတ်သုံးဘွဲ့ရဲ့အောင်ပွဲနေတဲ့အတူညီနောင်မာမိတ်သုံးဘွဲ့ရဲ့အောင်ပွဲနေတဲ့အတူတို့ဒီဝင်ငွေတွေအများကြီးထိခိုက်သွားပြီ
အဲ့တို့ဒီငွေငယ်ညာဝင်ငယ်ငယ်တက်လို့ရှင်နေတာအကြောက်ဒီဒါကြောင့်လေအခုဒီတရုတ်ကကြားဝင်ပြီးတော့ညီနောင်မအမိတ်သုံးပွဲနဲ့သူတို့ ਨੇ အပြစ်ကရစေတဘောမျိုးလုပ်ပြီးတော့ဒီချင်းရွှေဟိုမှာဒီစစ်ကောင်စီပါဒီနေဆက်ဂိတ်မှာထိုင်ပြီးတော့အချိုးမြတ်ကို30ရံကတုန်းကစစ်ကောင်စီကယူပြီးတော့80ရံကတော့ညီနောင်မအမိတ်သုံးပွဲကယူမယ်ဆိုတဲ့ပုံစံမျိုးဒီအခု TM မီဒီယာမှာတော့ပြပြနေတာကိုတွေ့ရတယ်။အဲတော့ပြီးတော့တို့ဒီမူဆယ်မှာလဲဒါညှိနှိုင်းနေစေပဲပေါ့နော်။ပြောချင်တာကတို့ကနိုင်ငံသားငွေလူနေတယ်။အဲတို့ဒီနိုင်ငံသားငွေလူတွေတရုတ်ကလည်းမြန်မာနိုင်ငံမှာဒီမိုကရေစီနိုင်ငံပေါ်လာဖို့တဲ့ functioning ဖြစ်တဲ့သူသုံးရတဲ့စကားလုံးမှာ functioning ဖြစ်တဲ့ digital ship ပေါ့နော်။ဒီအလုပ်ဖြစ်တဲ့သူတိုင်းပြည်ကိုထိမ့်သိမ့်နေပတ်နိုင်တယ်အနာရှင်အစိုးရကိုပဲတရုတ်ကလည်းလိုချင်တာပဲဒါမှလည်းသူကြိုးစားပွားရှိမှာပဲလေအဲကြောင့်တရုတ်ကဒီကိစ္စကိုညှိနှိုင်းနေတယ်အဲတော့ TM Media ရဲ့တင်ပြချက်အရတာဆိုရင်တော့ဒီကိုကန့်တွေကိုဒါဆေးအနာရှင်ကအတိမပြူလိုက်မယ်ပေါ့ကိုကန့်ကဝါလူဒေတာဖြစ်သွားမယ်ပြီးတော့ဒီအခုလက်ရှိရှိနေတဲ့နေရာကနေပြီးတော့ကိုနေရာကိုယူလိုက်ဆက်မတိုင်းနေတော့ဘူးနော်ဆက်မတိုင်းဘူးရှိတဲ့နေရာမှာတောင်းပလောင်တောင်းပလောင်ရတာယူလိုက်ကိုကန့်လည်းရတာယူလိုက်ရှိကိုဆက်မသွားဘူးပြီးတော့ဒီသူတို့ကိုအတိမတ်ပြုပေးလိုက်မယ်ပြီးတော့နေဆက်ကုံတွေကိုသူတို့လည်းရှယ်ယာပါမယ်ပြီးတော့တရုတ်နဲ့စင်စံမပြတ်ဆက်သွားမယ်တရုတ်ရဲ့အကျိုးစီးပွားကိုဘယ်သူမှထိခိုက်အောင်မလုပ်ရဘူးဒါကကျွန်တော်တို့ခံမှန်းထားပြီးသားပါတရုတ်ကဒီပုံစံတိုင်းပဲသွားမယ်ဆိုတော့ဒါခံမှန်းထားပြီးသားပါအဲ့တော့မဆာရှောက်တနာအခုပြောနေတာ ਨੇ တရုတ် ਨੇ အခုပြောနေတာ ਨੇ ကဒါဆက်ဆံမှုရှိတယ်မဆာရှောက်တနာကပြောနေပြီတရုတ်ကဒါမြန်မာနိုင်ငံမှာပွင့်လင်းတဲ့ဒီမိုကရေစီနိုင်ငံကြီးဖြစ်ပေါ်လာတာကိုတော့မလိုလားဘူးဆိုတာဒါအမှန်ပါပဲအဲ့တော့ဒါတရုတ်ကလိုလားချက်လေဒါကျွန်တော်တို့ရဲ့စူးစမ်းချက်ကကျွန်တော်တို့စူးစမ်းချက်ထိုနည်းလေးကောင်းပဲတရုတ်ကလည်းမြန်မာနိုင်ငံမှာစစ်ပွဲတွေဖြစ်နေတာကိုလည်းမလိုလားဗျာအဲ့တော့အခုလိုပြည်တွင်းစစ်တွေဖြစ်တာကိုလည်းတရုတ်ကမလိုလားဘူးဒါမှဆာဆာချောက်တိုင်းပြောစကားရမြန်မာနိုင်ငံမှာဒီမိုကရေစီအစ်စ်ရသွားတာလည်းမလိုလားဘူးအဲ့တော့သူတို့လိုချင်တာကတော့ functioning ဖြစ်နေတဲ့ government ပေါ့နော်သက်ဝင်နေတဲ့အစိုးရတခုအုပ်ချုပ်လို့ရတယ်ဆိုအဲ့ဒီအစိုးရကလည်းအာဏာရှင်ဖြစ်လေသူတို့ကကြိုက်လေပဲပေါ့အဲ့တော့အဲ့ဒီအနေအထားတွေနဲ့ဒီအခုရှမ်းမြောက်မှာဖြစ်တဲ့ကိစ္စတရုတ်ကကြားဝင်နေတာနေကွက်တီမှန်တယ်ဒါတရုတ်ရဲ့သဘောထားအမှန်ပဲပေါ့နော်အဲ့တော့ဒီညီနောင်မဘက်အနေအထားကလည်းရတဲ့နေရာကိုယူလိုက်ရတာပေါ့ခြေကုတ်ရအောင်ပါပြီလေခြေကုတ်ရတဲ့နေရာကိုယူလိုက်ရတာလေအခြေကုတ်ရတဲ့နေရာကိုယူထုတ်လိုက်ရတာနော်သူတို့ရဲ့ယူရချက်ကမြန်မာနိုင်ငံလုံးကိုလွတ်မြောက်အောင်လုပ်ပေးဖို့ယူရချက်ရှိတာမှမဟုတ်တာဒါသူတို့အပြစ်လည်းမဟုတ်ဘူးလေသူတို့ဒေသသူတို့ပြန်ရဖို့ရည်ကြီးတာ NUG အစိုးရနဲ့ကျွန်တော်တို့ဒီတော်လိုင်းသမားတွေကနိုင်ငံလုံးလွတ်မြောက်ဖို့အတွက်လုပ်တာယူရချက်ချင်းမတူဘူးပန်းနိုင်ချင်းတော့မတူဘူးတို့ဆိုဆရာနာရှင်ကိုတိုက်နေတာတော့တူတယ်အဲ့ဒီထဲမှာမှသူတို့အကျိုးစီးပွားနဲ့ကျွန်တော်တို့အကျိုးစီးပွားနဲ့တူတာတွေကိုပေါင်းလို့မယ်အတူတကွာရန်သူကိုရင်ဆိုင်မယ်ဒီပုံစံမျိုးကျွန်တော်တို့ကတော့ဆရာနာရှင်တစ်ဖွဲ့လုံးကိုတိုက်ထုတ်ဖို့အတွက်ယုံကန်ရမှာပဲဆက်လက်သွားနေရမှာပဲအဲ့ဒီချိန်မှာသူတို့ရဲ့လွတ်လပ်မှုတွေသူတို့ရဲ့လွတ်မြောက်မှုတွေသူတို့ရဲ့ဒေသတွေကနေကျွန်တော်တို့ကအခွင့်အရေးတွေရပြီးတော့နာခိုးမှုတွေရပြီးစစ်တင်တဲ့နေရပြီးဆက်လက်နဲ့ပစ္စည်းကူညီတွေရပြီးဝေးကြီးကူညီတွေရပြီးကျွန်တော်တို့ဒေါ်လာရေးကိုရှေ့ဆက်သွားမှာပဲ။ဒါဆိုရင်ဒီနေ့လက်ရှိအနေထားပဲဖြစ်မယ်။တိုက်ပြစီပွားရေးသည်လုံးဝကိုချုပ်ချုပ်ကြသွားပြီ။ရောဆေးရနာရှင်တွေမအုပ်ချုပ်တတ်တာလည်းပါတယ်။တိုက်ပြမှာအခုလိုပဋိပက္ခတွေအများများစွာဖြစ်နေတာလည်းပါတယ်။ကိုယ်စီလုံးတွေမတရားကြီးနေတာလည်းပါတယ်။ဝင်ငွေထွက်ငွေတွေမမျှတာတွေလည်းပါတယ်။ပြီးတော့နိုင်ငံခြားအရန်ငွေတွေအရန်ရှားပါနေတာလည်းပါတယ်။အဲ့တော့စီပွားရေးလုံးလို့မရတာနေဆက်ကုံသွေးကြီးတွေအကုန်ပိတ်ကုန်တာလည်းပါတယ်ပေါ့နော်။အဲ့ဒီအတွက်တိုက်ပြည်ဟာစင်ရွေနဲ့တိုင်တာပဲအဲ့ဒါကမြန်မာနိုင်ငံရဲ့လက်ရှိပြိုလဲနေတဲ့အနေအထားဗန်လုပ်ငန်းတစ်ခုလုံးပြိုလဲနေတယ်ဒါလည်းလက်ရှိအနေအထားပဲဒါဆိုရင်အခုလက်ရှိအနေအထားအရတိုက်ပြည်ဟာကောင်းလာစရာမရှိဘူးအဲ့တော့တရုတ်ဖြစ်ချင်တာက functional government ပေါ့နော်မဆာရှောက်တန်းတဲ့စကားနဲ့ပြောရင် functional government ဆိုတာဘာလဲသူတို့လူမျိုးအလုပ်ဖြစ်နေတဲ့အစိုးရပဲသူတို့စီးပွားရေးလုပ်မယ်နိုင်ငံရေးလာမထီနဲ့နော်နိုင်ငံတော်အာဏာကိုလာမထီနဲ့သူတို့ကစီးပွားရေးလုပ်မယ်
အဲ့ဒီပုံစံကို2008ကလည်းခိုးချတာလားပဲဒါပေမဲ့2008ကအဲ့ဒီပုံစံကိုခိုးချပြီမဲ့2008မှာဥဆောင်နေတဲ့စစ်တပ်ကလူပါဝါတို့ဒီဥစ္စာကအခုပြည်သူတွေကမကံမရနိုင်ဖြစ်ကုန်တာသူတို့ကမလိမ်ပါဘူးမပါနဲ့ဘူးသူတို့ပြောနေတဲ့ကြက်ကြိုက်ပြည်သူပါတီကလည်းအသုံးမမချဘူးအလုံးအသုံးမချတဲ့လူတွေနဲ့သူတို့အစည်းအုံထားနိုင်တယ်ပြီးတော့ကျွန်တော်တို့မြန်မာပြည်သူတွေကလည်းဒီမိုကရေစီကိုကြိုက်ကိုကြိုက်နေတာအဲကျွန်တော်တို့ရဲ့ရည်ရွယ်ချက်ကဒီမိုကရေစီကိုလိုချင်တာကျွန်တော်တို့ community လည်းမကြိုက်ဘူးတရုတ်လည်းမကြိုက်ဘူးအဲကျွန်တော်ယူရီးယားပုံစံတော့ကျွန်တော်တို့ကဒီမိုကရေစီနိုင်ငံကိုလိုချင်တာဘာကြောင့်လဲကျွန်တော်တို့ဒီဒီမိုကရေစီနိုင်ငံကိုမီးဆန်းတာပြီးသားဖြစ်နေပြီသားတော့ကို48တဲ့ကဒီမိုကရေစီကိုမီးဆန်းတဲ့အတွက်ကျွန်တော်တို့ဒီအရှိတအောင်ချက်မှာစီးပွားရေးအပြည့်လေဆုံးနိုင်ငံနဲ့အထူးတက်ဆုံးနိုင်ငံဖြစ်တယ်ဆိုတဲ့ဘဝကိုကျွန်တော်တို့ကခံစားထားပြီသားအဲ့တော့အဲ့ဒီတွေကရှိလာတဲ့ဒီမျိုးဆက်တွေကဒီမိုကရေစီကိုပဲမျိုးချင်တယ်။ဒါကကျွန်တော်တို့တော့ကော62တည်းကဒီတန်းတားနေတဲ့ဒီမိုကရေစီကျွန်တော်တို့မျှော်နေတဲ့ဒီမိုကရေစီနိုင်ငံတွေကလည်းတိုးတက်တာကိုကျွန်တော်တို့ကတွေ့ထားတယ်။အထူးသဖြင့်တောင်ကိုရီးယားနိုင်ငံ၊မလေးရှားနိုင်ငံ၊အခုဆိုအင်ဒိုနီးရှား။အင်ဒိုနီးရှားကဆူဟာတိုလက်ထက်ပေါ့နော်ဆက်အာနာရှင်လက်ထက်လွတ်မြောက်သွားပြီးတဲ့အချိန်မှာဒီမိုကရေစီကိုလှမ်းလိုက်တဲ့အချိန်မှာအင်ဒိုနီးရှားကတော်တော်လေးကိုကြီးစီးပွားရေးတက်သွားပြီ၊ထိုးတက်သွားပြီ။အဲ့တော့ကျွန်တော်တို့တော့ကျွန်တော်တို့ဖြစ်ချင်တဲ့အဟာကလက်တွေ့တကယ်အပြင်းမှာဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကပို့ပြီးလို့ချင်တယ်။အဲ့တော့ကျွန်တော်တို့ရဲ့စန္ဒာပြည်သူရဲ့စန္ဒာကဒီမိုကရေစီတရုတ်ရဲ့စန္ဒာကကြတော့အလုပ်ဖြစ်နေတဲ့အစိုးရတခုတိုက်ပြည်မှာလည်းခုခံမှုလည်းမရှိဘူးရစ်စစ်ဆန်လည်းမရှိဘူးပြည်သူတွေလည်းငြင်းမှုပြီးပြောင်းအောင်အုံချုံတယ်စီးပွားရေးလည်းပွင့်လန်းနေမယ်ပြည်သူတွေလည်းလောက်ကင်လောက်လို့ရမယ်အဲ့ဒီအစိုးရတကူအဲ့ဒီအစိုးရကဒီမိုကရေစီအပြည့်အဝတော့မဖြစ်ဖြစ်တာတရုတ်ကမကြိုက်ဘူးအာဏာရှင်ဆက်ဆံမယ်အဲ့ဒါကြောင့်တရုတ်ကဒီဆက်တဲ့အာဏာသိမ်းတာကို welcome ကြိုးဆိုတာဒါပေမဲ့ကနေဒါကဒီစစ်တပ်မှရှိတဲ့လူတွေကမလုပ်တတ်မကြိုက်တတ်ဘူးသူတို့ကတနက်လေးတပြားပြားနဲ့လူသားဝါတာကြည်သူနဲ့လည်းတဲ့အောင်မနေနိုင်ဘူးတော့သူတို့လောဘကြီးတာအရင်များဝါတာပြောချင်တာကသူတို့ကအရန်ကြီးကြီးတဲ့ချမ်းသာအောင်လုပ်ပြီးတော့ပြည်သူကိုဆင်းရဲထားပြီးအဲ့ဒီဆန်းသာတဲ့လူတွေကလည်းအရန်လူပါဝါလာတာသူတို့သားသမီးတွေသူတို့မထိန်နိုင်မသိနိုင်ဘူးနော်သူတို့ရဲ့ပိုင်ဆိုင်မှုတွေကိုမထိန်နိုင်မသိနိုင်လုပ်ပြတာကြတော့ပြည်သူရဲ့မနှစ်သက်မှုကိုသူတို့ကအကြီးကြီးခံလိုက်ရတာအဲ့ဒီတဲမှာမှထိန်ထိန်သိသိမလုပ်ပဲရဲရဲဆက်ဆက်တနက်နဲ့ပြစ်မယ်ဆိုတာကြီးပဲသူတို့ခါသူတို့ဘက်ကလည်းတနက်နဲ့မပြစ်ရွေးချယ်စရာမရှိဘူးဘာကြောင့်လဲပြည်သူကလည်းလမ်းပေါ်ထွက်လာတာညီရယ်ခင်ဗျာအပြည်သူကလည်းလမ်းပေါ်ထွက်လာပြီးသူတို့ကိုပြည်သူအားနဲ့ဖြုတ်ချတော့မှတော့သူတို့သိတယ်သူတို့ကတနက်နဲ့မပြည့်ပြီးနေပြည်တော်ကိုလူလူအင်ရတဲ့တော့ဝိုင်းတော့မှာဒီလွတ်တော်တွေဝင်စည်းတော့မှာဒီတက်စခန်းတွေဝင်စည်းတော့မှာပြည်သူကသူတို့ကလည်းအဲ့ဒါကိုသိတယ်အဲ့တော့ကျွန်တော်တို့ပြည်သူရဲ့ဒီဒီမိုကရေစီလိုချင်မှုနဲ့သူတို့ကိုမနှစ်သက်မှုပေါ့ဆန္ဒပြမှု resistance နဲ့သူတို့မှာသူတို့လည်းဟိုလာလာပါပါ functioning government ဖြစ်အောင်လုပ်ချင်တယ်ဒါပေမဲ့လုပ်လို့မရဘူးဖြစ်နေလုပ်လို့မရတော့သူတို့ဒီအကြမ်းဖက်နီလန်ကိုရွေးတာပဲဒါပေမဲ့အဲ့ဒီမှာသူတို့ကမလိမ်မာတာတခုကစီးပွားရေးလောဘတက်တာကြီးမကောင်းရှုမကောင်းအောင်ဒီအာဏာပိုင်တွေရဲ့သားသမီးတွေကစီးပွားရေးလုပ်ငန်းတွေနဲ့တိုင်းပြည်မှာခရိုနီတွေလုပ်ပြနေတာတော်တော်ဆိုးတာဥနေဝင်လက်ထက်တုန်းကပြည်သူကမကြိုက်တာတော့မကြိုက်ဘူးဒါပေမဲ့သူတို့လောက်မဆိုးတာကဥနေဝင်ကအဲ့ဒါမျိုးအလုပ်အပြမခိုင်းဘူးအဲ့တော့သူတို့ကကြတော့ဒီဘယ်လိုမတော်လောဘတွေအရန်တက်တာခါကြတော့ဘယ်လိုမှအဆင်မပြေဘူးပေါ့မပြေသူနဲ့အဲ့တော့အဲ့မှာထိတ်ထိုက်တာတွေ့တာပဲဒါဆိုရင်ဒီယုတ်ကသူဖြစ်ချင်တာဒါကျွန်တော်တို့အပြစ်မပြေဘူးဒါသူဖြစ်သူဆန္ဒလေဒါပေမဲ့ကျွန်တော်တို့ဖြစ်ချင်တာကကျွန်တော်တို့လုံပါလေအခုကျွန်တော်တို့သွားနေတဲ့လမ်းကြောင်းတိုင်းကျွန်တော်တို့ဖြစ်ချင်တာကိုကျွန်တော်တို့ပြန်တိုက်တယ်ကျွန်တော်နေမြေတွေရတယ်ကျွန်တော် resistance လုပ်ရင်နောက်ဆုံးတိုက်ပြတိုက်ပွဲဖြစ်မှာပဲအဲတိုက်ပွဲဖြစ်လာတဲ့ခါကျမတည်ငြိမ်ဖြစ်ရင်တရုတ်အတွက်လည်းအကျိုးမရှိဘူးဆိုရင်နောက်ဆုံးဒီအာဏာရှင်တွေကိုဖယ်ရှားပြီးတကာလာမှာကျွန်တော်တို့ဒီအသွင်ကူးပြောင်းရေးကိုသွားမှာပဲအဲ့တော့ဒီစစ်အာဏာရှင်တွေမရှိတာနဲ့မြန်မာနိုင်ငံဒီတရားရင်တို့ဒီမိုကရေစီကိုမရောက်ပါဘူးမရောက်မှုရှိနေချက်ချင်းမရောက်ဘူးဘယ်လို့မှမရောက်နိုင်ဘူးပဲနေငယ်မမမရဘူးဒါကျွန်တော် transition period ဆိုတော့အသွင်ကူးပြောင်းပြောင်းရေးပေါ့ဂျားကာလာကိုကျွန်တော်ဖျက်ကိုဖျက်အောင်အဲ့ဒီဂျားကာလာကတရုတ်လူချင်းတဲ့ပုံစံဖြစ်နိုင်တာပဲအဲ့တော့
ဒီရုပ်ကိုကျွန်တော်တို့ကမလုံပေးနိုင်တာတခုကမှန်တယ်တရားရင်တို့ဒီမိုကရေစီရဖို့ဆိုတာဒီမိုကရေစီဆိုနေခြင်းညခြင်းတိဆောက်ယူလို့ရတာမဟုတ်ဘူးဒီမိုကရေစီဆိုနှစ်ပေါင်းမြောက်များစွာတဖြည်းဖြည်းပြုပြင်ပြောင်းလဲပြီးတော့အတွေးအခေါ်တွေဥပဒေတွေပြောင်းလဲယူရတာအဲ့ဒီချိန်မှာတိုင်းပြည်က functioning ဖြစ်နေပြီစီစစ်အာဏာရှင်မရှိတော့ဘူးဆိုရင်တိုင်းပြည်မှာ resistance ဘယ်သူမှမရှိတော့ဘူးဆိုတော့အာဏာခွဲဝေမှုညီမျှမယ်ပြည်သူတွေလည်းစားကောင်းတောက်ကောင်းအောင်အဲ့ဒီချိန်မှာအုပ်ချုပ်မဲ့အစိုးရကပြည်သူတွေကိုလက်ခံလာအောင်အောက်ချုပ်ထားနိုင်တယ်ဆိုရင်တိုင်းပြည်ငြိမ်းချမ်းပြီအဲ့ဒါဆိုတရုတ်ဖြစ်ချင်တဲ့ functioning government လည်းဖြစ်နိုင်တာပဲအဲ့တော့နောက်အနှစ်ပေါင်း30 40 50ကြာမှမြန်မာနိုင်ငံကပြူဝါဒီမိုကရေစီကအဲ့ဒီအချိန်မှာတရုတ်နိုင်ငံလည်းပြောင်းပြောင်းသွားမှာပဲလေအဲ့တော့ကျွန်တော်တို့ဒီပြောတတ်ဖို့ပဲလိုတာပြောတတ်ဖို့ပဲလိုတာအဲ့တော့တေချာတစ်ခုကဒီစစ်အာဏာရှင်ရှိနေရင်တိုင်းပြည်မှာပြည်သူတွေကမခံတော့ဘူးပြန်တိုက်တော့မှာပြည်တွင်းစစ်ကြီးဖြစ်တော့မှာတိုင်းပြည်ကမတည်မငြိမ်ဖြစ်တော့မယ်ဆိုတာကိုတရုတ်ကမြင်လာပြီးဆိုရင်ဒီစစ်အာဏာရှင်ကိုဖယ်ရှားမယ်ကိစ္စမှာတရုတ်ကဝင်ပါမှာပဲအခုပဲကြည့်ညီကောင်မမိတ်၃ဘွဲ့ကတကယ်တမ်းနင်လန်းကလာတိုက်လဲတိုက်ကောတရုတ်ကဝင်ပါရတော့တာပဲစစ်အာဏာရှင်ကိုသူကအချိုးသက်ခံရတော့တာပဲကဲဒီကောင်တွေမင်းအသီးမှတ်ပြုတ်ပေးလိုက်သူတို့နေရာတွေပေးလိုက်နောက်သူတို့ကလည်းမင်းတော့မတိုက်နဲ့ဝါလိုပဲလုံးလိုက်တော့မင်းလည်းဒီမှာနည်းနည်းပေးစားမယ်မတရားရင်တော့မရတော့ဘူးနေဆက်မင်းလက်ထိုင်ပြောမင်းကရာသီမအချိုးစီးပွားရဲ့30ကနေယူ80ကိုသူတို့ပေးလိုက်ဒါမျိုးတွေစေဟာနာရှင်တွေကဒါအကြီးအကျယ်အယောစာလုပ်ရတာပဲအဲ့ဒါကိုမှကျွန်တော်တို့ကပြည်တွင်းမှာရှိတယ်ကျွန်တော်တို့ရဲ့တော်လိုင်းအဖွဲ့စီတွေကနေမေးတွေထိမ့်သိမ့်ပြီးအဲ့လိုအနိုင်တွေရလာပြီးရခိုင်မှာရလာပြီးဆိုရင်ဘယ်သူပဲဂျားဝင်ညီညီရှုံးတဲ့လူကသူတရားရင်ကတော့မရှုံးရှုံးဖို့မရှုံးမဲ့အစားသူ80ကနေရှုံးပြီး20ကနေရလဲတော့ယူမှာပဲအဲ့တော့ပြောချင်တာကကျွန်တော်တို့အဓိကကတရုတ်မဟုတ်ဘူးရုရှားမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်ပဲကျွန်တော်တို့ကိုယ်တိုင်ကစူးစမ်းပြီးရအောင်ယူမှယူပြမှဂျန်နဲ့တရုတ်အပါဝင်လူတွေအားလုံးကအမှလုံးလို့မရတာမှန်ပါတယ်ဒီမြောက်ပိုင်းသုံးဘွဲ့မှာအေးပါတယ်ဒါပေမဲ့အေးကချန်ပီယံတွေအတွက်ပဲဒါချုပ်တာလေရခိုင်အတွက်ချုပ်တာမှာတခါရေးရတူတက်တူတက်တူတိုက်နေတာလေကိုကန်နေကိုကန်နေဒီတောင်းပလောင်ဒီလာတိုက်ပြီးတာမှမဟုတ်တာအဲ့တော့သူတို့ပြောတဲ့ဒီစစ်ပြည်ငိမ့်တာဘာညာကွီးကွာပေါ့ဗျာဒါတွေကတော့ဒါတရုတ်ကျင်တဲ့အောင်လုပ်ပေးရတာပေါ့အဲ့ဒါကရှမ်းမြောက်အတွက်ပဲပြောတာပါကျွန်တော်အမြင်ပြောရင်ရခိုင်အတွက်မပါပါဘူးတခြားဒေသတွေအတွက်မပါပါဘူးအဲ့တရုတ်ရဲ့အကျိုးစီးပွားကိုမထိဘူးဆိုဒါကတော့လက်ခံပါတယ်နိုင်ငံတကာဘယ်မြည်သည့်နိုင်ငံမှာအကျိုးစီးပွားမှာကျွန်တော်တို့ဖြတ်စီလို့မရပါဘူးဒါနိုင်ငံတကာဥပဒေကျွန်တော်နိုင်ငံမှာရှိနေတဲ့ဘယ်ဧည့်သည်ရဲ့အဲလုံခြုံရေးမှာကျွန်တော်တို့ထိပါလို့မရပါဘူးအဲ့တော့ဆိုလိုချင်တာကအေးရတိုက်ပါပဲအေးကတရုတ်နယ်စပ်အတွက်ပဲဒီဥစ္စာပြောတာပါအဲ့တော့တရုတ်နယ်စပ်အတွက်ပဲဒါတရုတ်ကယာယီလုပ်တာပေါ့ဒါလေကျွန်တော်တို့သဘောပဲလीစစ်အာဏာရှင်ကိုကျွန်တော်တို့ကပြုတ်အောင်တိုက်နိုင်ပြီးစီးနေဘက်မှာစစ်အာဏာရှင်မရှိတော့တရုတ်ကဘာပြောနိုင်မှာမလို့လေပြောချင်တာကတရုတ်ကစစ်အာဏာရှင်ဘက်ကနေပေါ်တင်ရတော့ဝင်တိုက်ပြီးဖို့မရှိဘူးနိုင်ငံကဥပဒေရလည်းတရုတ်ကဝင်မပါဘူးဒီကိစ္စသူနောက်ွယ်ကမြောက်ပြေးတာပဲရှိမှာအဲ့တော့မြန်မာနိုင်ငံမှာအာဏာရှိလာမယ်ဆင်အာဏာရှင်အင်းဆင်အာဏာရှင်အလုံးမြည်သည့်အစိုးရမဆိုတရုတ်ကပြည်လေအောင်ဆက်ဆံပါပဲဒါကတော့အရှိတရားပါဒါကြောင့်ကျွန်တော်နိုင်ငံရဲ့လက်ရှိစီးပွားရေးအနေအထားဒီချုပ်ချုပ်ကြားနေတယ်ဒါအမှန်တရားပဲသူတို့ဒီဝင်ဝင်ရောနေအဲ့မဲ့တေချာတစ်ခုကတေချာတစ်ခုကတရုတ်ကိုအားကိုးပြီးတော့သူကရှမ်းမြောက်မှာတော့ညှိလို့ရတာပေါ့ဒီဘက်မှာယူရီးယားကိုအားကိုးပြီးလာညှိလို့မလွယ်ဘူးလေအခုကျွန်တော်လက်စွမ်းပြရမှာကတောင်ပိုင်းတိုင်းကလက်စွမ်းပြရတော့မှာကရင်နေကရင်နေရလက်စွမ်းပြနေပြီကရင်နေကပြထားပြီသားပါကရင်လက်စွမ်းပြဖို့ပဲလိုတာအဲ့တော့ကရင်ကလေအခုတိတိတော့မြဝတီလမ်းပိုင်းကို60ရာခိုင်နှုန်းတော့နေမြစုမှုထားပြီသားပါတဖြည်းဖြည်းသူတို့လေအမေကျူချီပြီးတော့ဝိုင်းနေတာပေါ့သူတို့လည်းဟိုဒီပြောချင်တာကဒီတမ5ဒေသတွေမှာတရင်တရင်ထုတ်ပြန်ကြရပါဘောနော်တမ6ဒေသတွေမှာဒီစစ်ကောင်စီစခန်းတွေကယော့သွားတာပဲရှိတယ်တိုးလာတာရှိတဲ့လူတွေအားလုံးထွက်ပြေးတာပဲရှိတယ်ဘာလို့တော့ဂင်ယူကဖြက်လိပြက်တွေလောက်ထားတဲ့ခါကျတော့ပိတ်ဆို့ရိတ်ခါလမ်းကြောင်းတွေထွက်ဖို့လမ်းကြောင်းတွေပိတ်ဆို့တာသူတို့တွေအစာပြက်ရေပြက်ပြက်မနေဘူးထွက်ပြေးတော့တာပဲစခန်းစွန့်တာပဲအဲ့တော့တိုက်စရာမလိုဘဲနဲ့စခန်းတွေဖြည်းဖြည်းဖြည်းရလာတာဟိုတဖြည်းဖြည်းခုနယ်မြေကနေစစ်ကောင်စီကင်းစင်လာတာပေါ့အဲ့တော့တေချာတစ်ခုကဖက်ဒရယ်ပဲလေကိုကမင်းလဲမင်းရမင်းယူလေ
ကျွန်တော်ပြောနေတဲ့အတိုင်းပဲလေကိုတိုက်ကိုယူပဲအကိုတိုက်ကိုယူကိုကန်းကသူတိုက်တာသူရသွားဘူးတဲ့သေးကြတော့ဘသူကတရုတ်ကကြားထဲကနေစစ်ကောင်စီကိုအာမခံခိုင်းလိုက်တာကဲကိုကန်းကငါပေးလိုက်ပြီဝါကငါပေးလိုက်ပြီမင်းကိုကန်းကလာမထိနေတော့ချင်းနေပုံမှန်နေသားဆိုရင်စစ်ကောင်စီပဲလက်ခံမယ်သူပြန်ရအောင်တိုက်မှာပေါ့ဒါပေမဲ့သူဝါလိုပဲသူမထိရတော့ဒီလိုပဲကျွန်တော်တို့ဂျန်နဲ့ဒေသတွေကလေကိုကအင်အားသာတယ်ဆိုရင်ဘသူပဲလာညှင်းညိဟိတ်ဒီနေရာမျိုးတို့ယူလိုက်တော့စကိုင်းမျိုးတို့ယူလိုက်တော့လာမထိနေတဖြည်းဖြည်းနဲ့သူ့ရဲ့နေရာကိုကျွန်တော်တို့နေမြေကျင်းအောင်လုပ်ခြင်းပဲပြောချင်တာကနေမြေတွေကိုတဖြည်းဖြည်းဖက်ယူခြင်းပဲဒီနည်းပြူဟာကိုပဲသွားနေရတာဒါပေမဲ့တေချာတစ်ခုကကျွန်တော်တို့ကဝေးကြီးမပြည့်စုံဘူးပေါ့အဲ့တော့ကျွန်တော်တို့ကစီးပွားရေးလုပ်ငန်းလုပ်ဖို့ကလည်းအလွန်အမတန်အခက်အခဲတွေရှိနေသေးတာပေါ့အဲ့တော့တကယ်တိုင်းသားတွေကသူတို့နေမြေတွေသူတို့ရကြမယ်သူတို့လည်းစီးပွားရေးတွေလုပ်ကြမယ်ကိုယ့်ကိုယ်လည်းစီးပွားရေးသူတို့နေမြေတွေမှာလုပ်ခွင့်ပေးမယ်ပူးပေါင်းဆောင်ရွက်မှုတွေလုပ်ရင်ကျွန်းကိုင်းမီကိုင်းကျွန်းမီနေကျွန်တော်တို့လည်းသူတို့ကိုမီသူတို့ကလည်းကျွန်တော်တို့ကိုမီပြီးဆရာနာရှင်ကိုဝိုင်းတိုက်အဲ့ဒီပုံစံနဲ့ပဲကျွန်တော်တို့ကရှေ့ဆက်သွားမှာအပြည့်ရတာပဲကျွန်တော်တို့ရပေးထားချက်အရာကျွန်တော်တို့အိန္ဒိယချင်းနိုင်ငံတွေကိုကျွန်တော်တို့ကငင်းလို့မမြတာဒါပေးထားချက်ပဲအဲ့တော့သူတို့ဘာအကြိုက်လဲသူတို့အကြိုက်နေကိုနေကိုလိုချင်တာနဲ့အ short တင်လေးလုပ်ပြီးသွားမှာပဲဒါပေမဲ့ဘလို့ပဲအ short တင်လုပ်လို့ကို့မှာအင်အားမရှိဘဲနဲ့ဘယ်သူမှစကားမပြောဒီနေ့အဲ့ဒီအကြောင်းကိုသိတဲ့ကိုကန့်နေတောင်းပလောင်တွေကကြိတ်ပြီးသူတို့တိုက်တာကြိတ်ပြီးချတာတကယ်နိုင်တဲ့ခါကျတော့စီအောင်နဲ့စီအောင်လာရှင်လက်လွတ်လိုက်ရတာအပီးတိုင်းလက်လွတ်လိုက်ရတာမျက်စုံပြန်ထိုးလို့မရတော့ဘူးပြောချင်တာကကိုကန့်နေအောင်ဝဲရပါလားပဲတောင်းပလောင်အောင်ဝဲရပါလားပဲတရုတ်ဂျားဝင်ပေးလိုက်တဲ့အတွက်သူတို့ဒီဒေသကိုစီအောင်လာရှင်ကမရောက်လိုက်တော့မျက်စုံတော်ထိုးပြောချင်တာကဗျာမြန်မာနိုင်ငံမှာအဲ့ဒီဒေသကိုစီအောင်လာရှင်เนี่ยဘတော်မှရပြန်အုပ်ချုပ်ဖို့ဆိုတာမဖြစ်နိုင်တော့ဘဝဒေသဖြစ်သလိုဖြစ်တာအဲ့ဒီမျိုးပုံစံနဲ့ကျွန်တော်တို့ကလည်းဒေါ်လာကြီးကိုဆက်သွားရမှာပဲသူတို့ကိုဝိဖြစ်တဲ့ဖြစ်အောင်လုပ်ရမှာပဲသူတို့ဝိဖြစ်လာလေသူတို့ပြိုလဲလာလေအဓိကချက်ကသူတို့တက်တိုက်ပြီးနေတာဘာတူလဲတိုက်ပြီးနေတဲ့လူတွေကိုယ်တိုင်ကစိတ်ပြက်လက်ပြက်ဖြစ်နေပြီဟုတ်ရခိုင်ဒေသမှာလေသတင်းတွေထွက်လာတယ်သတင်းတွေတင်ပြတဲ့လူတွေကတင်ပြနေကြတယ်မီဒီယာတွေမှာတိုက်ခိုက်ရေးသမားတွေမဟုတ်တော့ဘူးအခြားအော်ဒီကနီးပညာသမားတွေနောက်ဆုံးလုံကိန်းရဲတွေအားစားလာတိုက်နေရစိုက်ပျိုးရေးလုပ်တဲ့စစ်သားတွေကဆာလာတိုက်နေရပြီ။အဲ့တော့လက်ယုံတက်တွေကပါလာပြီးတိုက်နေရပြီ။အဲ့တော့ဗျာပြောသူတို့ကြဆုံးနေတာ။သူတို့မှာတိုက်ခိုက်ရေးတက်အင်အားမရှိတော့ဘူး။အဲ့တိုက်ခိုက်ရေးတက်သူတို့ပြောတဲ့ချီမြန်တက်ရင်ဘာရင်ဘာရင်မကြီးတက်ဒီပေါ့။အဲ့ဒီကောင်တွေကသူတို့အစားထိုးဖို့ဆိုတာလေလူလေးနဲ့ဖြစ်တာမဟုတ်ဘူး။ဒါတွေကနှစ်ပေါင်းများများစွာဒါလေ့ကျင့်ထားတာ။အဲ့တော့သူတို့ဟာတိုက်ခိုက်ရေးတက်လည်းမရှိတော့ဘူး။သူတို့ကကြဆုံးတဲ့ကြဆုံးဖို့ပဲရှိတယ်။ဒီအချိန်ကိုကျွန်တော်တို့ကဆက်နင်းဖို့ပဲလိုတယ်။ပြောချင်တာကဘလုံးဝဲတပွဲလိုပဲကိုပဲကချီပေါ်နေပြီဆိုရင်ဖိကန်ဖိကန်ထားဖို့ပဲလိုတာဒါပေမဲ့နောက်ပေါ်ကလည်းမပေါက်ဘူးလို့သတိထားဖို့တော့လိုတာပေါ့အရန်ရှိကိုကြုံပြီးတော့ဒီနောက်တန်းကအရန်ရဲတာကိုသမားအရန်ရဲလို့ကိုပြန်ပေးရတာမဖြစ်အောင်လေတော့လုပ်ဖို့လိုတာပေါ့အဲ့တော့ဟုတ်ပါတယ်စစ်မှုတိုင်းခိုင်းလာတဲ့ဒီအတွက်ပဲဒါပေမဲ့စစ်မှုတိုင်းခိုင်းပြီမဲ့လေကျွန်တော်ပြောသလိုလေ့ကျင့်ထားတဲ့တိုက်ခိုက်စစ်သားဆိုတာသုံးလတင်တန်းပေးတာပေါ်လာတာပေါ့ဒါတင်တန်းစင်းနေဒါဒီကနှစ်ပေါင်းမြောက်များစွာလေ့ကျင့်ထားရတဲ့လူအဲ့ဒါတွေသူတို့မှအစားမရှိတော့ဘူးသူတို့ဒီလုံးဝအင်အားချိနေသွားပြီအဲ့ဒီအချိန်မှာကျွန်တော်တို့ကအခုရှိရနေတယ်တိုင်းသားတွေအောင်ပွဲနဲ့အတူသူတို့ဒေသတွေမှာကိုတော်ဝိုင်းတိုက်မယ်ကိုလည်းစစ်အတွေ့ကြုံရမယ်သူတို့ဒေသတွေမှာစစ်သည်နဲ့တက်မယ်သူတို့စီကနေလက်နက်ခဲရဲတွေမိခိုးမယ်သူတို့ဒေသမှာစီးပွားရေးလုပ်မယ်သူတို့နဲ့ပူးပေါင်းမဟာမိတ်ဖွဲ့မယ်အဲ့တစ်ဖက်လည်းနဲ့သူတို့ကတစ်ဆင့်တရုတ်ပြည်ကတစ်ဆင့်လက်နက်ရချင်းလည်းရမယ်ဒါမျိုးနီးနေသွားတာအဲ့တော့ကျွန်တော်တို့ကအခုတိုင်းပြည်မှာအင်းတရုတ်ရဲ့အရှိန်နဲ့ပေါ့နော်တရုတ်ရဲ့ဩဇာနဲ့အင်အားကြီးထွားနေတဲ့ဝါတို့အခုဆိုရင်ကိုကန့်ဖြစ်ပြီပေါ့ဒီသူတို့ပြောတဲ့ဒီအပြစ်ခက်ရေးဆက်ရတာတကယ်မှန်တယ်ဆိုရင်ဒီကိုကန့်တို့တအားပလောင်တို့ကိုတအားတို့ကိုစေဟောင်စီကထိလို့မရတော့ဘူးဒါဆိုရင်သူတို့အင်အားကြီးသွားပြီအဲ့ဒါကိုကျွန်တော်တို့ကပြီးခိုးရမှာလीကျွန်တော်တို့ကမဟာမိတ်လုပ်ရမှာလीအဲ့တော့ကျွန်တော်တို့ကတော့ဘာမှဟိုဆုံးရှုံးစရာအကြောင်းမရှိပါဘူးအေးအေးရလည်းသူရစရာရှိတာသူအများကြီးရတာပြီးသားအဲ့တော့
ေးရလည်းသူရစရာရှိတာရပြီဒါသူဆက်တိုက်မှာပဲချက်သွားမှာပဲအဲ့တော့ဘသူမှမမျောလင်းထားတဲ့မျောလင်းချက်ကိုရနေတာပဲအကိုတွေကသူတို့တွေကိုမိခိုးပြီးတော့လကောက်သူတို့နဲ့အတူကိုယ့်အကိုရိုးကန်ပြီးတော့လကောက်အခုဆိုပြောချင်တာကတောင်ပိုင်းတိုင်းပေါ့အဲ့တော့အခုနောက်ပိုင်းဆက်သိမ့်မဲ့နေရတာအေးကတော့ပြီးတော့ရှိနေပြီသိမ့်ပေါ့ဒီပေါ်ငကြုံလောက်နေဒီစစ်တွေလောက်ကြံတော့တာကချင်လဲပဲကချင်ဖားကန်နေပါလိမ့်သိမ့်ရတော့မှာကချင်မိုးကိုတွေပါလိမ့်သိမ့်ရတော့မိုးမိတ်တွေပါလိမ့်သိမ့်ရတော့မှာအခုကကချင်လဲပဲမန္တလေးမြို့ကြီးနာလမ်းကိုကချင်ကအပြည့်ဝထိန်းထားနိုင်လိုက်ပြီးဆိုရင်မြန်မာနိုင်ငံဘောပိုင်းကပြီးသွားပြီအခုကကိုကန်နေတောင်းပလောင်တွေလည်းဆင်ပြေသွားပြီရခိုင်လည်းဆင်ပြေပြီချင်းပြင်းနဲ့ပလောဝအားအစအဆင်ပြေသွားပြီချင်းလည်း CNF လည်းဆင်ပြေနေပြီဒါဆိုရင်အပေါ်မှာကြံနေတာကချင်တစ်ဖွဲ့ပဲကြံတော့တာအဲ့တော့ကချင်ကလည်းအခုမြို့သိမ်းတိုက်ပွဲတွေစပြီအဲ့တော့ကချင်ကဒီ calling attack ကနေအထက်ကနေအပေါ်ပိုင်းကိုတစ်မြို့ပြီးတစ်မြို့ဘယ်လိုတက်စခန်းတွေတစ်ခုတစ်ခုသိမ်းဖို့အချိန်ကြာပြီအဲ့တော့အခုလက်ကကချင်လှည့်ပြရတော့မှာအဲ့တော့နောက်ပြတော့ခုစိတ်ဝင်စားစရာကောင်းတာကဒါတော့ကျွန်တော်ရဲ့အမြင်ပါနော်ပါစင်နဲ့အမြင်ပါနော်ဒါ NUG ရဲ့ policy လို့နေတော့မဆိုင်ဘူးလို့နော်ဒါကျွန်တော်ရဲ့ပါစင်နဲ့တူဦးတဲ့အမြင်ပါဒါကျွန်တော်ရဲ့တူဦးတဲ့အမြင်လို့ကျွန်တော်သေချာထပ်ပြောတယ်နော်ဒါ NUG policy တွေပါရင်းနဲ့မဆိုင်ဘူးအဲ့တော့ကျွန်တော်မသိပါဘူးเนาะထိုင်းနိုင်ငံက UN ကကိစ္စအဲ့တော့ကျွန်တော်ရဲ့တူဦးရဲ့အမြင်ကပါလဲဆိုတော့ဒါကျွန်တော်တူဦးရဲ့အမြင်เนาะကျွန်တော်ရဲ့တူဦးရဲ့ပုံကိုရေးအမြင်เนาะ NUG ကိုကချင်နဲ့ကရင်ကတိဆောက်တာလားဒါကျွန်တော်တူးတဲ့အမြင်တော့အန်ယူဂျီကို KIA နဲ့ KNU ကတိဆောက်တာလားဒါနားလေအောင်အကြံပြန်ပြောတာဟုတ်ပြောချင်တာကအန်ယူဂျီကိုဥဆောင်နေတဲ့နိုင်ငံရေးခေါင်းဆောင်တွေကထိတ်တန့်ကောင်းဆောင်တွေမဟုတ်ဘူး NLD ကထိတ်တန့်ကောင်းဆောင်တွေမဟုတ်ဘူး NLD ကအလဲလက်ကောင်းဆောင်တွေပဲရှိတာတော်စင်မောင်တို့ဆိုတာက NLD မှာအလဲလက်အစင်မရှိတာပါเนาะခြားတိတ်ပေါ့ဗျာ NUG ကဆရာကြီးတွေမပါဘူးပါတဲ့အဒီဥအောင်ကြည်ညွန့်ကတော့ဆရာကြီးတွေမှာရှိတယ် NUG ကလာစီနီယာတွေမှာရှိတယ်ဒါပေမဲ့သူက CRPH မှာပဲဒီ NLD ကိုသူကထိန်းဝထားခဲ့ကြံခဲ့တာအဲ့တော့အန်ယူဂျီကိုတဲတာကချင်နဲ့ကရင်ပဲအဲ့တော့ကျွန်တော်တို့ဒီ KIA နဲ့ KNU ကိုယုံကြည်တယ်ဆိုရင်ကျွန်တော်ຫນွေဥတော်လိုင်းရဲ့ဥဆောင်နေတဲ့အန်ယူဂျီကိုစိတ်ပူစရာဘူးအကြောင်းမရှိဘူးပြောချင်တာက NLD ရဲ့ကြေပွင့်နေဖြစ်တယ်ဒီဒေါ်စင်မောင်တို့ပါဝင်ဥလင်ကိုလက်တို့အလူလက်ပိုင်းဒီပေါ့နော်ဆရာဒီဗန္ဒယုံကြီးတို့ပေါ့နော်သူတို့တွေကိုအစိုးရအနေနဲ့အရှိကနေပြီးတော့လှုပ်ရှားခိုင်းလိုက်တာအစိုးရဖွဲ့ပြီးလိုက်တာဒါပေမဲ့ထိန်းထားတာက KNU နဲ့ KIA နဲ့ပဲကြိုးချင်တာကသူတို့အနေနဲ့တနိုင်ငံလုံးကိုစီယုံဖို့ဆိုတာမလွယ်ဘူးတော့အသေးစားပြောရမယ်ဆိုရင်မြန်မာနိုင်ငံကိုလွတ်မြောက်အောင်လုပ်ပေးနိုင်တာဒီနှစ်ဖွဲ့ပဲဒါကျွန်တော်ရဲ့တူးတီးတော့အမြင်လို့ကျွန်တော်ပြောတယ်နော်မြန်မာနိုင်ငံကိုဆက်အာဏာရှင်ကိုတိုက်ထုတ်ပြီးလွတ်မြောက်အောင်လုပ်ပေးမှာ KIA နဲ့ KNU ပဲအဲ့ဒီတဲမှာမှရေယုံကြည်ကြည်နဲ့ပူတော်ဆောင်ရက်ပေးနေတဲ့အဖွဲ့နှစ်ဖွဲ့ရှိတယ်လက်ရှိကိုဝင်တိုက်နေတာCNF နဲ့ KNDF ပဲ KND နဲ့ချင်းပဲ
တို့ကကြတော့ CNF နဲ့ PNDF ကကြတော့တို့က NUG နဲ့အပြန်လန်ရှိတယ်အတူတူကပေါ့တေတူရှင်ဘက်ရဲဘော်ရဲဘက်တွေပေါ့ဒါပေမဲ့ NUG ကိုတကယ်တမ်းတည်ထားတာတိဆောက်ထားတာဖွဲ့စည်းပေးထားတာပြီးတော့အစိုးရလုပ်ငန်းရတဲ့အနေနဲ့ပြည်မကိုစီယုံခိုင်းတာပြီးတိုင်းနိုင်ငံလုံးကိုစီယုံခိုင်းတယ်နိုင်ငံတကာကိုစီယုံခိုင်းထားတာဒါပေမဲ့နောက်ွယ်ကလက်မေးကြီးဟာဦးဆောင်ပေးနေတဲ့လူဟာဒုတိယမဟုတ်လက်ပြပေးနေတဲ့လူဟာ KIA ပဲ plus KNU ပဲဒီနေရာမှာစိတ်ဝင်စားဖို့ထက်ကောင်းတာကဘူဂျုတ်ကွမ်မော်တို့ကချင်ပေါ့နော်ဒါဘူဂျုတ်ချင်မှာတခြားဘူဂျုတ်တွေရှိပါသေးတယ်ကျွန်တော်ဘူဂျုတ်ကွမ်မော်ပဲသိလို့ဘူဂျုတ်ကွမ်မော်ပြောနေတာဘူဂျုတ်ကွမ်မော်တို့ KIA ဟာအခုလက်ဆန်းပြနေတဲ့ကိုကံကိုလည်းထိန်းထားတယ်။တအားပလောင်ကိုလည်းထိန်းထားတယ်။အေးအေးကိုလည်းထိန်းထားတယ်။တခါဘုဇုတ်ကမော်တို့ဟာဝါတယ်လေသူကအဆင်ပြေတယ်။မိုင်းလာနဲ့လည်းအဆင်ပြေတယ်။သူတို့မြောက်ပိုင်းအဖွဲ့တွေဖွဲ့ထားကြတယ်လေ။အဲ့တော့ကျွန်တော်တို့ကိုလွတ်မြောက်အောင်လုပ်ပြီးမှာ KIA ပဲ KNU ပဲဘာဖြစ်လဲမြောက်ပိုင်းကနေပြီးတော့ KIA ကဥဆောင်ပြီးတော့လုပ်ပြီးတော့တောင်ပိုင်းကနေ KNU ကပိတ်ထည့်มาရမှာမုံမပါဘူးလို့မပြောဘူးပါတယ်ဒါပေမဲ့မုံကအားနေတယ်ငကူတွေကမုံကဥတို့ကသူတော်နှစ်ဖွဲ့ကွဲနေပြီးတော့သူလောက်အောင်ပဲဒါပေမဲ့အဓိကမင်းဟာ KNU အောက်ပိုင်းမှာတောင်ပိုင်းမှာအပေါ်မှာကကြည့်ရည်ပဲအဲ့ဒါဒီလက်ရှိအခင်းအကျင်းမှာမြင်နေရပြီမြင်နေရပြီအဲ့တော့ကချင်းကတနိုင်ငံလုံးသူလိုမြောက်ချင်တာကချင်းဟာကရင်ဟာမြန်မာနိုင်ငံကိုသူတို့နိုင်ငံလို့ကိုသဘောထားပြီးသူတို့ကိုသူတို့ပြည်မသားပုံစံနဲ့ဆက်ဆံတာအပေါ်ပြီးစိတ်ဝင်စားဖို့ကောင်းတာကရှမ်းရှမ်းပြည်လုံးထဲကရှမ်းကဒါတက်တက်ကြွကြွပါခဲ့တာရှမ်းကကျွန်တော်တို့ပြည်မပဲအမှန်ကဒါပေမဲ့ဒီဆရာနာရှင်တွေသွေးခွဲထားမှုတွေကြောင့်ဒီဘိန်းရာစာအုပ်စုခွန်စာတို့အုပ်စုတွေဝင်ရှုပ်တာ ਨੇ ရှမ်းကအပြုတ်ကွဲနေတယ်ဒါပေမဲ့ကျွန်တော်တို့မှာရှမ်းတစ်ဖွဲ့ရှိတယ်အဲ့တစ်ဖွဲ့ကဘာသူလဲရှမ်းမြောက်ပေါ့နော်ဦးဇိုရစီလိုမဟုတ်လေနောက်တစ်ဖွဲ့ SNLD ကိုခေါ်မှာပေါ့အဲ့ဒါလေကျွန်တော်တို့ကိုလွန်မြောက်မှုပေးမှာ SSPP ပေါ့နော်ဘူဇိုရစီမဟုတ်ဘူးနော်ကျွန်တော်တင်နေဘူဇိုစီတင်လို့တင်နေဘူဇိုစီတင်လို့ဖွဲ့ပေါ့အဲ့တော့ကျွန်တော်တို့အခုဒီပဋိညာမော့ဖက်ဒရယ်ပဋိညာဆိုတာရှမ်းဆွဲထားတာနော် SNLD အဖွဲ့ကပေါ့နော်ရှမ်းအဖွဲ့ကဆွဲထားတာ RCS မဟုတ်ဘူးနော်ဗိုလ်ချုပ်ရွှေစစ်တို့မဟုတ်ဘူးဗိုလ်ချုပ်ရွှေစစ်တို့ကဒါဆက်အနာရှင်ရဲ့လူတွေဘိန်းအဖွဲ့တွေအဲ့တော့ရှမ်းကလည်းဒါကျွန်တော်တို့ကပြည်မပဲသူကမြန်မာနိုင်ငံသူ့နိုင်ငံလို့ပဲသူထင်တာနော်ကချင်ကလည်းငကူတွေကသူ့ကိုသူ့နိုင်ငံလို့ပဲသူထင်တာချင်းပြောစရာမလိုဘူးချင်းကဥနေဝင်းတက်မှလည်းအများကြီးတာဝန်ထမ်းဆောင်ခဲ့တာဒါချင်းတက်တယ်အများကြီးရှိခဲ့ဘူးချင်းကလည်းသူ့ကိုသူပြည်မလို့ပဲထင်တာကရင်ပြောစရာမလိုဘူးသမိုင်းကြောင်းရှိပြီသားကရင်ကရန်ကုန်တော့သိမ်းပြီးတော့နိုင်ငံလုံးတော့အုပ်ချုပ်ခွင့်မလို့ဒီဥနေဝင်းလက်ထက်မှာဒါဥနုလို့အသုံးမကျလို့ရှော့ကုန်တာကရင်ကလည်း तू ကခွဲထုတ်ဖို့နေတာတနိုင်ငံလုံးက तू ကသူ့နိုင်ငံလုံး तू ထင်တာအဲ့တော့မြန်မာနိုင်ငံကိုတကယ်ချစ်တဲ့တိုင်းသားကြီးတွေပေါ့ကချင်းရှမ်းဆိုတာရှမ်းမြောက်ကိုပြောတာနော်ရှမ်းကရင်ဒီ
chin aku so mo ma ba la bi mo pi lo yakai ba la bi aro di lu ri a long ha pin ku lo be kon yet lo lou da la ba pi lo so lo ta yong ne patat ni ya da ri shi de ka ra ro ko kan le ba le ko kan le me ma nai nge tai da si ji ba no ko kan ba de นกราโรตะอั้นบาเรตะอั้นแล้วมาบาเปียลูမျိုးบาดาใบแม้ตรุอ่ะตะยုံเนี่ยสะสั่นนี่တော့လူမျိုးโอดิเมมาโหလူမျိုးကြီးတဲ့မှာမပါဘူးပေါ့ပြောချင်တာကဒီပင်းလုံးပါထိုးကားတဲ့လူမျိုးကြီးတဲ့မှာတော့မပါဘူးဒါပေမဲ့သူတို့ကလည်းတယုံเนี่ยဆက်ဆက်နေတော့ပင်းကူလိုပဲအေးကလည်းသူတို့ကတန်းနွေရတယ်အေးကလည်းကချင်မတင်ရတယ်ကချင်ကလည်းသူတို့เนี่ยမာမိတ်ဆွဲတယ်ကချင်ကလည်းတယုံเนี่ยနွေရတယ်အဲ့ဒါမျိုးတွေသ
ုံးဝသိစိတ်လက်ထက်မှာ NCA မထိုးပဲခံတိုက်တာသူတို့ကောင်းမင်း KNU ကလည်းကချင်နေလက်မှတ်ထိုးခဲ့တဲ့ခင်းညိုးလက်ထက်မှာလုံးဝမထိုးပဲဘူဘူဆုံးများတော့ခံတိုက်ခဲ့တာတမိုင်းစင်လားရှိတယ်အဲ့တော့ကျွန်တော်ရဲ့တူဦးဒီသောအမြင်ဟာ NUG ကရုပ်သေးအစ်စင်မရှိတာဒီတော့လာရေးမှာဒါပေမဲ့ NUG မှာဘာအားရှိလဲဆိုတော့ပြည်မအားရှိတယ်ပြည်မကို NUG ကပဲစီယုံပေးနိုင်တယ်ဘာဖြစ်လို့လဲဒေါအောင်ဆန်းစုကြည်အရှိန်ဟွာနဲ့ NLD ပါတီနဲ့ဗမာအများစုကဥဆောင်တယ်ဆိုပြီးတော့ပြည်မကိုစီယုံပေးနိုင်တာတော့တိုင်းသားတွေကိုဂျားတွေကနေ joint venture ပေါ့နော်ဟို coordinate လုပ်တာပေါ့ညှိနှိုင်းဆောင်ရွက်ပေးနိုင်တာဒါပေမဲ့ NUG မှာဥဆောင်နေတဲ့ခေါင်းဆောင်ငယ်တွေကအတွေ့အကြုံရှိဘူးတွေ့ကြအလွန်မတန်နှုတ်တယ်ဆက်အနာရှင်ကိုပကုန်းကြီးရှင်မို့မလွယ်ဘူးဆက်အနာရှင်ကလဲတယ်လीပြီးတော့ရက်ဆက်တယ်လीညစ်ပတ်တယ်လीအန်ယူဂျီကဒီလူလက်တန်းခေါင်းဆောင်တွေကနိုင်ငံရေးအတွေ့အကြုံလဲညှို့တယ်စီးရေးအတွေ့အကြုံက0နိုင်ငံတကာအတွေ့အကြုံလဲမရှိဘူးစိတ်မကောင်းစရာကဒါသူတို့ကထောင်ထဲမှာပဲအသက်တွေကအများကြီးဆုံးရှုံးခဲ့ကြရတာကိုမင်းကိုနိုင်တော့အစားအဲ့တော့အဲ့ဒါကိုဘသူကထိန်တာလဲပြောချင်တာကဒီ NLD ရဲ့အလေလက်တန်းတန်းခေါင်းဆောင်တွေကိုတိုင်းသားတွေကဆွဲစားတာဒါကျွန်တော်ရဲ့တူဦးတီးတဲ့အမြင်နော် NUG ရဲ့လူတွေလည်းကြိုက်ချင်မှကြိုက်မယ်တရုတ်ကိုနိုင်ငံရေးအယောင်တင်တာဒါပေမဲ့အထင်းလို့အဲ့မဲ့ဒီຫນွေဦးတော်လိုက်ကဂျီဇက်တွေကစားတာဒါကတော့ဘယ်သူမှမမြင်နဲ့ကျွန်တော်လည်းမမြင်ဘူးဂျီဇက်တွေရဲ့စူးစမ်းဒါပေမဲ့ဂျီဇက်တွေကလူငယ်ဆိုတော့တွက်လက်တယ်ဖြက်လက်တယ်ရဲရင်တိုက်မယ်ခိုင်းမယ်ဒါပေမဲ့နိုင်ငံကြီးအတွေ့အကြုံနဲ့ဒီစစ်အာဏာရှင်ကိုတော့လှည့်စားဖို့ဆိုတော့မလွယ်ဘူးလေအဲ့ဒါကိုတိုင်းသားကြီးနှစ်ခုဖြစ်တယ်ကချင်ရဲ့အထူးဖြစ်ကချင်ပဲကချင်ကအန်ယူဂျီကိုဆွဲစားပလိုက်တာအဲ့ဒါကဘာကိုပြနေလဲဆိုရင်ကျွန်တော်တို့ငွေဦးတော်လိုင်းကြီးကကျွန်တော်တို့ထီးထီးမဟုတ်ဘူးပြည်မကလူတွေကြီးပဲထီးထီးမဟုတ်ဘူးဒီငွေဦးတော်လိုင်းကြီးကတိုင်းရဲသားတွေဦးဆောင်နေတာအဲ့ဒါအရှိတရားပဲဒါဆိုရင် NLD ကလူလက်ပိုင်းခေါင်းဆောင်တွေကတော့ဘာကြောင့်လက်ခံတယ်လဲသူတို့လူကြီးတွေအပားတွေကိုသူတို့သိတယ်ဦးလူလက်ထက်တွေကမှားခဲ့တဲ့အမှားတွေသူတို့လူကြီးတွေရဲ့မပြတ်မသားမှုတွေအဲ့ဒီတည်းမှာဆက်အနာရှင်ရဲ့လူပါဝါမှုတွေသူတို့လူကြီးတွေကိုယ်တိုင်ကြံခဲ့တာအဲ့တော့အခု NUG ကိုဦးဆောင်တဲ့လူလက်ပိုင်းပေါ့ဒေါ်စင်မောင်တို့အုပ်စုတွေပေါ့နော်40စုစုံတွေကဟိုကြီးဆက်အလွန်တွေပေါ့သူတို့တွေကပြန်ချခြင်းနေပြီဘာတော့သူတို့ကဒီအစိုးရ၅နှစ်လောက်ခဲ့တဲ့အခါမှာဒီသူတို့လည်းကြာကူနာဝါတွေပေါ့နော်တတဲ့ဝင်တော့သူတို့မပါခဲ့ရပါဘူးသူတို့ဒီအဲ့ဒီချိန်မှာ NLD ကစီနီယာကြီးတွေရပဲဥဆောင်တာသူတို့ကတော့ကြားတွေမြင်တွေတွေ့နေရတာပေါ့ဗျာအငယ်တန်းခေါင်းဆောင်တွေလောက်ပဲရှိတာအကြီးတန်းခေါင်းဆောင်ပြောသူတို့စစ်အာဏာရှင်လူပါဝါနေတာကြံ့ဖို့ကလူပါဝါနေတာမတရားလုပ်တာသူတို့ကပြန်ချခြင်းနေဒါပေမဲ့ခက်နေတာအပေါ်ကလူကြီးတွေကလည်းမလုပ်ဘူးအထူးသဖြင့်အဲ့ဒီချိန်မှာဒေါ်ဆန်းစုကြည်ကလည်းခွင့်မပြုဘူးကျန်တဲ့လူတွေကလည်းခွင့်မပြုဘူးဆိုတော့သူတို့အဲ့ဒီအားမလို့အားမရဖြစ်နေတာစစ်တပ်ထဲမှာလွှတ်တော်မှာလူပါဝါတဲ့စကားတွေပြောနေတာဒါပေမဲ့အခုလိုဖြစ်လာတဲ့အခါကျတော့အဲ့ဒီအချက်ကိုသူတို့လုတ်ချင်တယ်ဒါပေမဲ့သူတို့လည်းမိုးမရေပဲဒ
ဒါကလေးကစားရတော့မဟုတ်ဘူးစစ်တပ်ကြီးကိုပြန်တိုက်ဖို့ဆိုတာအဲ့ဒီအချိန်မှာစောစောတော့ကအလွန်အမတန်သဘောထားပြေဝသော KNU နဲ့အမလွန်အမတန်သဘောထားပြေဝတော့ပထမကတော့ KNU ပဲငါတို့ဝင်ထိမ်းမှရတော့ပြီဘာဖြစ်လို့လဲဆိုစစ်အာဏာရှင်ကိုငါတို့ကြီးပဲတိုက်လို့လည်းမရဘူးပြည်မလူတွေကလည်းမပါလို့မဖြစ်ဘူးအပြင်မှာထွက်လာတဲ့လူတွေကလည်းလုံနိုင်တဲ့လူတွေအကုန်လုံးကြံခဲ့ပြီလူလက်ပိုင်းနဲ့လူငယ်တွေပြီးငါတို့ဝင်မထင်းရင်ဒီလူတွေက88လို့ပဲအဟောတိကံဖြစ်ကုန်မယ်သူတို့အဟောတိကံဖြစ်သွားရင်ဆရာနာရှင်ထတ်နိုင်ရင်ငါတို့ပဲထတ်နိုင်အောင်ပါအဲ့တော့ငါတို့ဒီသူတို့ကိုဝင်ထင်းပြီးတော့သူတို့ကငါတို့ကကောက်စားပြီးတော့အယောင်တင်ပေးလိုက်ပြီးတော့ရှေ့တန်းကတိုက်ခိုင်းပြီးအနောက်ကနေငါတို့ကလှုပ်ပေးလိုက်ဆရာနာရှင်ကိုငါတို့အပီမောင်းထုတ်လိုက်ရင်သူတို့လည်းလွတ်လပ်မယ်ငါတို့လည်းလွတ်လပ်မယ်ဖြစ်နေတာကကျွန်တော်တို့ပြည်မကရှုံးရင်လေဆရာနာရှင်ကိုနိုင်သွားမယ်ပြည်မဆရာနာရှင်နိုင်သွားရင်ဆရာနာရှင်တကိုးထွားလာရင်တိုင်းသားတွေကိုလာဖဲ့တော့မှာအဲ့ဒါကိုလည်းသူတို့190ခံထားရပြီဒါကတိုင်းသားတွေဖဲ့ရင်ဆရာနာရှင်ကတိုင်းသားတွေကိုတွေးခွဲထားတာသူတို့လည်းခံထားပြီသားဥမာ KIA ထိုးတဲ့အချိန်တုန်းကဗိုလ်ချုပ်များတို့ KNU မထိုးဘူး KNU ထိုးတော့ KIA ကမထိုးဘူးအဲ့ဒီမှာကို KIA အထဲမှာကချင်ချင်းကိုသွေးခွဲပြတယ်၊ကရင်ချင်းကိုသွေးခွဲပြတယ်၊ရှမ်းအဲ့တို့ဒီမှာလည်းရှုပ်ရှက်ခတ်နေတာ။အဲ့တော့အကောင်းဆုံးသူတို့ဆုံးဖြတ်လိုက်တာ။နောက် KIA ကလူကြီးဆန်တယ်။ပြောချင်တာကဖခင်နေရာမှာရှိတယ်သိလား။ KNU လည်းတူတူပါပဲ။ဒါပေမဲ့ KIA ကပုံပြီးတော့ပြီးပြင်တယ်။ဘာဖြစ်လို့ KNU ကမွေးထားတဲ့တက်ကသိမရှိဘူး။သတိထားကြည့်KNU ကလူကြီးဆန်တယ်เนาะဒီမြန်မာနိုင်ငံမှာအတွေ့အကြုံအများဆုံးတိုင်းသားလက်နက်ကိုင်ဖြစ်တယ်ဒါပေမဲ့သူတို့လည်းဖြိုခွဲခံထားတော့သူတို့လည်းရဲရဲလေးပဲကြားတာ KIA ကကြတော့လူကြီးဆန်တယ်ဖခင်နေရာမှာရှိတယ်ဘာဖြစ်လို့လဲသူဒီ AA ကိုလည်းတွဲခေါ်တယ်ဗျာကိုကန့်ကိုလည်းတွဲခေါ်တယ်ဗျာတအန်းကိုလည်းတွဲခေါ်တယ်ဗျာဝါကိုလည်းတွဲခေါ်တယ်ဗျာအဲ့တော့ तू ကအခုကျွန်တော်တော်လိုင်းသမားတွေကိုလည်းတွဲခေါ်တယ်ဗျာအတူကလူကြီးပုံစံနေအဲ့တော့တိုင်းပြည်မှာဖခင်နေရာမှာရှိတယ်အဲ့တော့တိုင်းပြည်မှာဥဆောင်နေရာမှာရှိတယ်အဲ့တော့အဲ့လိုညှိနှိုင်းတဲ့ခါကျတော့အမှန်တော့ NUG ကပဲသက်ညှိတာပါเนาะဒီ NLD ကလူလက်ပိုင်းခေါင်းဆောင်တွေပေါ့ဗျာဒေါ်စင်မောင်တို့အုပ်စုတွေပေါ့เนาะဦးတည်ထွန်းနိုင်တို့အုပ်စုတွေပေါ့ဒီကိုလင်ကိုလက်တို့ဒီဥယျာဉ်မော်တို့အုပ်စုတွေညှိတယ်ဒါပေမဲ့အဲ့မှာ KIA ကချင်ခေါင်းဆောင်တွေကမြင်တယ်ဒီလူတွေကငါတို့ဆွဲမစားပဲမြေတောင်မမြောက်ပေးပင်းနဲ့ငါတို့နောက်ကမရက်ပေးဘူးဆိုရင်တို့ပြိုလဲသွားမယ်88လို့ဖြစ်ကုန်မှာ88လို့ဖြစ်ရင်အချိန်တိုင်းပဲရောက်ကုန်မယ်အားလုံးယူရီးယားနဲ့ဇက်ကတည်းကတတိယကဘာကြီးရောက်ကုန်ပြီးတော့ရှုံးပြီရှုံးရင်ဘာဖြစ်မလဲစစ်အာဏာရှင်တွေကငါတို့ထပ်ပြီးလူပါဝိုင်းငါတို့ဘဝဒီဘရော့မတီနဲ့ဒီစစ်ကြုံဘဝမလွတ်မှာမဟုတ်တော့ဘူးအဲ့တော့ငါတို့ပြည်မကိုမစည်းရုံးနိုင်ဘူးလေပြောချင်တာက NUG ရှိလို့ရန်ကုန်နေဦးပဲခိုးတွေမှာတိုက်ပွဲဖြစ်တာအနူဂျီဒါမရှိဘူးဆိုရင်စကိုင်းရတော့ဖြစ်နိုင်တယ်လေ KIA တို့နီးလို့ဒီရန်ကုန်မန္တလေးအရာဝတီနေပြည်တော်ဖြစ်ဖို့ဆိုတာဘယ်လိုမှဖြစ်နိုင်ဘူးဘယ်တိုင်းသားမှလာလောက်လို့မဖြစ်နိုင်ဘူးသူတို့190လောက်မှလုံးနိုင်တာအဲ့တော့ရန်ကုန်မန္တလေးနေပြည်တော်မကြမချင်းဆရာနာရှင်မကြဘူးဆရာနာရှင်မကြဘူးဆိုရင်စီရာကြီးကတဖြည်းဖြည်းအာနာပြန်ပတ်ဆက်ပြန်တိဆောက်ယူမယ်ကဘာကြီးနဲ့ပြန်ပြေလေအောင်လုပ်ပြီးတော့ဒီဘက်ကတိုင်းရင်းသားတွေတဖြည်းဖြည်းပြန်ဖဲ့မှာပဲအချိန်တိုင်းသူတို့တွေအားလုံးပြိုလဲအောင်မှာပဲအဲ့တော့အဲ့ဒီအကွက်ကို KIA ကဖခင်စိတ်ရှိတဲ့ KIA ဖခင်စိတ်ရှိတဲ့ KNU KNU ကငကိုတည်းဖခင်စိတ်ရှိဒါပေမဲ့ KNU ကလည်းသူ့ကိုသူအားနေနေတာပြဿနာဒါပေမဲ့ဘယ်လိုဖြစ်သူကဖခင်စိတ်ရှိတယ်အဲ့တော့အဲ့နှစ်ဖွဲ့က NUG ကိုကောက်စားလိုက်တာပဲကဲမြောက်ပိုင်းမှာတို့တာဝန်ယူမယ်တောင်ပိုင်းမှာတို့တာဝန်ယူတော့ရှင်ကိုလူကိုရှင်ပြီးတော့သူတို့နဲ့ဆက်ဆက်တဲ့အဖွဲ့ငွေတွေအားလုံးလိုက်စီဆက်တာအဲ့ဒီမှာလက်တံပြောင်းတာကတော့လူငယ်ကြီးဆက်တွေဖြစ်တယ်ကီရင်ကြီးကလက်တံပြောင်းသလားမမေ့နဲ့ဦးအောင်ဆန်းဦးတို့သူဒီဘုံကျုံမာဝီတို့အုပ်စုတွေပေါ့နော်လက်တံပြောင်းတော့ကဒိန်းဒိန်းဒိန်းစော်ထဲရတာရအောင်ချင်းကလည်းပါလက်တံပြောင်းမလဲမမေ့နဲ့ CNF ကအချင်းရဲ့လေဘုံတိုင်းဘုံတိုင်းဘုံတိုင်းနဲ့ခြားတော့ကိုများကိုအဲ့တော့ကျွန်တော်တို့ဦးတဲ့အမြင်ကပြောရရင်ကျွန်တော်ဒီတော်လိုင်းကဘာမှစိတ်ပူစရာမရှိဘူး
ကျွန်တော်တို့ပါဖို့ပဲလိုနေတာတိုင်းသားတွေဖက်ဒရယ်ရဖို့ဖက်ဒရယ်ဖွဲ့စုအဲ့ဒါတွေစိတ်မပူနဲ့ဥဆောင်နေတာကတိုင်းသားတွေသူတို့အကုန်သိတယ်သူတို့လိုတဲ့အချိန်ထုတ်သုံးနိုင်မယ်မလိုလို့သူတို့မသုံးတာဘာလို့အဲ့ဒါနဲ့သူတို့အငင်းမပွားခြင်းလို့သူနိုင်ငံကြီးရတော့ဆွေးနွေးပွဲဖြစ်အောင်တော့ညှိတာတွေဘာတွေရှိမှာပေါ့ဗျာဒါပေမဲ့တကယ် main ကဒီလူကြီးတွေကိုထိန်းတာလားအတချို့ကပြောတယ်ကျွန်တော်တို့ကယာယီသမ္မတကြီးအာဏာမရှိဘူးမထင်နဲ့ကျွန်တော်ကတော့ယာယီသမ္မတကြီးမှာအပြည့်အဝအာဏာရှိတယ်ယာယီသမ္မတကြီးကအပြည့်အဝအာဏာရှိတယ်ဘလို့ထူဆန်းလဲဆိုရင်လူကြီးမင်းတို့ကိုဒါဒါအတွင်းရေးမဟုတ်ပါဘူးဗျာနော်ဒါကတော့လူတိုင်းသိနေတာပါပဲဒါအစိုးရကက်ဘိနက်အစိုးရဆိုတာလေကပိနေဝန်ကြီးအဖွဲ့ဆိုတာအစည်းအဝေးလုပ်ရတယ်ဒါပဲအစိုးရမှဆိုလုပ်တာပါပဲဒါပေမဲ့အဲ့ဒီကပိနေအစည်းအဝေးတိုင်းမှာသမ္မတကြီးပါတယ်နော်ဝန်ကြီးတွေကအမြင်မပါဘူးသူတို့နဲ့မဆိုင်သူတို့မပါဘူးပြောချင်တာကကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုအကုန်မသိဘူးစီးပွားရေးဝန်ကြီးဦးတင်ထွန်းနိုင်အကုန်မသိဘူးနိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်အကုန်မသိဘူးစီပွားရေးနောက်တယောက်ဝန်ကြီးဒေါက်ခင်မမမျိုးအကုန်မသိဘူးအဲ့တော့သူနဲ့သက်ဆိုင်တဲ့ဟာပဲသူသိတာဥအောင်မျိုးမင်းအကုန်မသိဘူးဒါပေမဲ့အစည်းအဝေးတိုင်းမှာပါနေတာဘာလို့လဲကမ္ဘာနဲ့ဝန်ကြီးချုပ်နေသူတို့အကုန်သိတယ်အဲ့တော့အဖွဲ့အစည်း institution ရဲ့အဖွဲ့အစည်းရဲ့သဘောတရားအရာဒီဝန်ကြီးတွေကဝန်ကြီးချုပ်နဲ့သမ္မတကြီးကိုအစီရင်ခံနေရတာဝန်ကြီးချုပ်နဲ့သမ္မတကြီးကနေအပေါ်ကနေပြီးတော့သူတို့ဝန်ကြီးချုပ်ရုံးအဖွဲ့သမ္မတရုံးအဖွဲ့ကနေပြီးတော့ပြန်လည်စီမံခန့်ခွဲပြီးတော့အမိန့်တွေချပေးပြီးတော့ဒီအောက်ကဝန်ကြီးတွေကတင်ပြတဲ့ proposal တွေပေါ့နော်စီးပွားရေး proposal တွေဖြစ်မယ်အကြံဉာဏ်တွေရှိမယ်လှုပ်ချင်တာတွေရှိမယ် budget ခွဲဝေတွေရှိမယ်ဒါပေမဲ့သူတို့ကပြောလိုက်တာပဲနောက်နေ့အစည်းအဝေးမှာသူတို့အဖွဲ့ပါချင်မှပါမှာအများတန်းဒီမှာပါနေတာဘာလို့လဲသမ္မတကြီးနဲ့ဝန်ကြီးချုပ်သူတို့ကဘယ်သူနဲ့မဆိုပါတယ်တော့သူတို့ကခေါင်းဆောင်အဲ့တော့အဲ့ဒီခေါင်းဆောင်နှစ်ယောက်ရှိတယ်အဲ့ဒီခေါင်းဆောင်နှစ်ယောက်မှာဘယ်သူရှိနေလဲကျွန်တော်တို့ယာယီသမ္မတကြီးနောက်မှာကချင်ရှိနေတယ် KIA တို့ KIA မှာပဲနေတာဒါရိုးရိုးလေးပဲတေးကြတဲ့ line စာမှာမရှိမှာတိုလီဒီကောင်ကျွန်တော်တို့ရဲ့ဝန်ကြီးချုပ်ကပဲမှာရှိနေတယ် KIA UC မှာရှိနေတာတေးကြတဲ့ကျွန်တော်တင်နေ KIA ဌာနချုပ်တဲ့နေရာမှာရှိနေတောင်ပိုင်းမှာရှိနေအဲ့တော့အင်းနှစ်ဖွဲ့လုံးကသူတို့ကအကုန်ပါတယ်ကျွန်တော်ဒီမှာရှိတဲ့ဝန်ကြီးတွေကသူ့လုံးနဲ့သူ့ပဲဘာလို့ဝန်ကြီးဖွဲ့အစည်းအဝေးတိုင်းမှာအကုန်လုံးပါလို့မထင်နဲ့ဒါရိုးရိုးလေးပဲဒါအတွင်းရေးမဟုတ်ပါဘူးဗျာဒါရိုးရိုးဒီ organization ကိုနားလည်တဲ့လူတိုင်းသိပါတယ်ဒါပြောချင်တာကဒီဝန်ကြီးတွေအကုန်မသိဘူးပြောချင်တာအခုတိုင်းသားတွေနဲ့ဆွေးနွေးနေတာဥပမာတစ်ခုပြောရမယ်တိုင်းသားတွေနဲ့ဆွေးနွေးတာအလုံးသမရနဲ့ဝန်ကြီးချုပ်ပဲအကုန်သိတာကျန်တဲ့ဝန်ကြီးတွေကသူတို့ဝင်ပါတဲ့အပိုင်းလောက်ပဲသူတို့သိတာပြန်လာပေးမသိတာဘူးဟာအဖွဲ့စီရဲ့သဘောတရားပဲ तू အကုန်သိစရာလည်းအကြောင်းကြီး तू လို့ဝန်ကြီးပဲလေ तू ကျမ်းမိုင်ဝန်ကြီးကျမ်းမိုင်ဝန်ကြီးလို့ပဲလို့ရပါလေကျွန်တော်တခြားလို့ तू သိစရာမလိုဘူးလို့တမဝန်ကြီးလို့တမလို့ပဲလို့ပါမှာနိုင်ငံကြီးနိုင်ငံကြီးလို့ပဲလို့ပါမှာတာတမကိစ္စ तू သိရင်ရပြီတော့တမရာလို့ ਆ ကြတော့အပေါ်က decision maker လို့ခေါ်တယ်ဆိုးပြစ်ချက်ချတဲ့လူတွေအောက်ကဝန်ကြီးတွေကကက်ဘိနက်အစည်းအဝေးဝန်ကြီးအစည်းအဝေးမှာတင်ပြလာတာကော်မတီတွေရှိတယ်သူတို့မှာရေးရကော်မတီတွေအများကြီးဖွဲ့တယ်အဲဒီကော်မတီတွေမှာတင်ပြလာတာတွေကိုစုံပြချက်ပြတာသမ္မတတို့ကစုံပြတာသမ္မတကသဘောမတူလက်မှတ်မထိုးဘဲနဲ့ဘာဘတ်ဂျက်မှမသွားဘူးဘာအော်ပရေရှင်းမှလုပ်လို့မရဘူးပြောချင်တာကဆရာဦးလင်ကိုလက်နဲ့ပြည်သေးကြီးပေါ့နော်သူကထောက်လိုက်ကိစ္စတွေရေးကိစ္စတွေကတရားရုံးကိစ္စတွေတို့ဒီမဟုတ်ကျွန်တော်တို့ကာကွယ်ရေးဝန်ကြီးဦးရင်မောစည်ရေးကိစ္စတွေသူဖြစ်ချင်တယ်ပဲသူလာပြောလို့ရတယ်သူတင်ပြလို့ပဲရတယ်သမရကြီးခွင့်မပြုဘဲနဲ့ဒီဘာအော်ပရေရှင်းမှာစလို့မရဘူးဘာပတ်စံတပြားမှမလာဘူးပြောချင်တာဥယျာဉ်မောင်အုပ်ချုပ်နေတာမဟုတ်ဘူးဥယျာဉ်မောင်တင်ပြလိုက်တဲ့စီးပွားရေးဒီဘတ်ဂျက်ပေါ့ဥမာဘယ် PDF ကိုထောက်ပံ့မယ်ဘယ်နေရာမှာတော့စည်ရေးဘယ်လောက်သုံးချင်တယ်ဘယ်နေရာမှာတော့လက်နဲ့ဘယ်လိုလုပ်ချင်မယ်သမရကြီးကတင်ပါသမရကြီးကခွင့်ပြုရမှာပြီးတော့လိုအပ်တဲ့အကူအညီတွေကိုသမရကြီးကညှိပေးမှာဘယ်တိုင်းသားတွေနဲ့တော့ဒီနေရာမှာတကယ် decision maker နေရာမှာရှိနေတာကသမ္မတကြီးနဲ့ဝန်ကြီးချုပ်ခင်ဗျာအဲ့တော့သူတို့နေရာနောက်မှာဘယ်သူရှိနေလဲ KIA နဲ့ KNU ရှိနေတယ် KIO ခေါ်မှာပေါ့ KNU KNU ကလည်းဒါနိုင်ငံရေးဖွဲ့စည်းပါ
KNO ကောမော Kitchen KIO ပေါ့ Kitchen Independent Organization ရှိနေတာဒါကျွန်တော်ရဲ့တူဦးတီတို့အမြင်အဲ့တော့ဒါကြောင့်လည်းဦးကောလင်းမှာဘူဂျုတ်ကံကိုထွက်ပြလိုက်တာလူလုံးထွက်ပြတာကောလင်းကအန်ဒူဂျီကအမြီးကန်ခင်ဗျာ KIO သိနေတာအန်ဒူဂျီလုံနေတဲ့အုပ်ချုပ်ရေးရန်တရားအားလုံးကို KNU KNE နဲ့သဘောတူလို့လုံနေတာဘာကြောင့်လဲလိုအပ်လို့သူတို့ရှိုးနေတာနိုင်ငံတကာကိုရှိုးနေတယ်ဆက်အာနာရှင်ကိုကလိတယ်ပြည်သူတွေကိုလည်းအားပေးတယ်ပြောချင်တာကထောင်ပေါင်းများစွာသောတိုင်းရင်းသားခေါင်းဆောင်များအန်ဒူဂျီကိုအုပ်ချုပ်နေတာထောင်ပေါင်းများစွာသောတိုင်းရင်းသားဆရာကြီးတွေအန်ဒူဂျီကိုအုပ်ချုပ်နေတာသို့မဟုတ်အုပ်ချုပ်နေတယ်ပြောရင်နည်းနည်းလေးအန်ဒီရလူတွေမစ္စဆက်အန်ယူဂျီကိုအကြံပေးနေတာ KNU မှာလည်းတကယ်ဘိုးတော်ပတိတွေပတိမဟုတ်ပါဘူး sorry ပါနော်ပါတီတို့ဘဒိုတို့အများကြီးရှိတယ်ဦးနုခေတရလူတွေတော်ဦးကြီးရှိသေးတယ်အသက်ရာကျော်တွေ KIA မှာလည်းအများကြီးရှိတယ်အဲ့ဒီထဲမှာထပ်ထူကြတာတခုကဒါကျွန်တော်ရဲ့လုံးဝ institution လို့ခေါ်တာပေါ့နော်ကျွန်တော်ရဲ့လုံးဝသုံးသပ်ချက်နော်ဒါဘယ်သူ policy မှမဟုတ်ဘူးဒါကျွန်တော်ရဲ့တူဦးဒီအမြင်တကွာလုံးမှာအဲ့လိုကနာတော့ကတတ်တော်ရှိနိုင်ငံကြီးအတွေ့အကြုံရတယ်ကရင်ကောင်းဆောင်တွေကချင်ကောင်းဆောင်တွေတကွာလုံးမှာရှိတယ်ဗျာအထူးသဖြင့်အမေရိကမှာရှိတယ်အဲ့ဒီကောင်းဆောင်တွေကနေပြီးတော့အန်ယူဂျီကိုဝိုင်းရံနေတာမှန်နေသူတို့အဖွဲ့စည်းပိုင်းဆိုင်ရာမှာ KNU မှာဆိုပြဿနာရှိတယ်ဒါတသက်တကယ်ဆရာကြီးတွေဥနေဝင်လက်ထက်တဲကဖူးနူးလက်ထက်တဲကဒါဆိုနိုင်ငံရေးကိုဒန်းတူလုပ်ခဲ့တဲ့ပထိုတွေဖတ်တီးတွေဒီဘက်ကချင်မှာဆိုလေကချင်ကောင်းဆောင်တွေအများကြီးရှိတယ်ရှမ်းကောင်းဆောင်တွေအများကြီးရှိတယ်ငုံတော့ကျွန်တော်မသိဘူးဒီလူတွေကတကယ်ကိုထက်ထဲဝင်ဝင်သူတို့ KNU တွေKNU တွေကိုအကြံပေးနေပြီ AR10 မှာ NUG ကိုထိန်းထားတာပြောချင်တာကဒေါ်စင်မာအောင်တို့ဥလွင်ကိုလတ်တို့ဥကြီးမော်တို့ဟာရုပ်သေးတွေပဲသူတို့သဘောနဲ့သူတို့ဘာမှလုပ်လို့မရဘူးဒါကြောင့်ဥကြီးမော်ပြန်မရှင်းတာဗောဥကြီးမော်ရည်နေတာမရှင်းတာရှင်းစရာမလိုဘူးသူတို့သဘောနဲ့သူတို့ဘာမှလုပ်လို့မရဘူးခိုင်းတာလို့ရတာမကြောက်ဘူးအဲ့ဒါအဖွဲ့အစည်းပဲဒီမိုကရေစီကိုယုံကြည်တယ်ဆိုရင် institution ကိုယုံကြည်ရတယ် organization ကိုယုံကြည်ရတယ်အထက်အောက်တာဝန်ယူမှုကိုယုံကြည်ရတာသူတို့ယူထားတဲ့တာဝန်ကြီးဝန်ကြီးတာဝန်ပဲဟိုကယူထားတာတမရဝန်ကြီးချုပ်အဲ့ဒါတွေအားလုံးကိုအုပ်ချုပ်နေတယ်အဲ့ဒီအားလုံးကိုသူတို့တင်ပြတာတွေအားလုံးအစည်းအဝေးတွေနေ့တိုင်းထိုင်တိုင်းပြောနေတာအားလုံးကိုသူတို့စဉ်းစားနေတယ်အနောက်ကွယ်မှာသူတို့ရဲ့ကချင်ဒူဝါကြီးတွေဖဒိုကြီးတွေပါတီကြီးတွေအများကြီးရှိတယ်အားလုံးဝိုင်းကြံကြံပေးနေတာဒိုဒီမို KNU ကအကြံဉာဏ်ပေးနေတယ်ဒိုဒီမို KIA ကအကြံဉာဏ်ပေးနေတာပြီးတော့ရှမ်းအဖွဲ့တွေကအကြံဉာဏ်ပေးနေတာရှမ်းရှမ်းကောင်းဆောင်နေကျွန်တော်ဒီနေဘူဂျုတ်စေတင်တို့ကိုကျွန်တော်ပြောချင်တာဖြစ်ပေမရတယ်ကျွန်တော်လည်းမကွဲဘူးဖြစ်နေတယ်အေးရှမ်းကအမြဲတမ်းဘူဂျုတ်စေတင်တို့အုပ်စုပေါ့ SAD လीအုပ်စုသူကအကြံဉာဏ်ပေးနေတာဘာဖြစ်လို့လဲ2010မှာဦးသိန်းစိန်လက်ထက်ဒီ2008ဖွဲ့စည်းပုံအောက်ဝင်တဲ့အချိန်မှာအကောလုံးတိုင်းသားတွေနေနားလည်မှုလွဲကုန်ကြတာဘာလို့မလွဲလို့လည်းမရဘူးဘာတောက်ရှေ့ရသူကစစ်တပ်ကိုအာခံလို့မရတဲ့ခါကျတော့တိုင်းသားတွေကမချိနေတဲ့ခါကျတော့ဒေါ်စန်းစုကြည်ကိုအမြင်မှားတာတွေဖြစ်ခဲ့ကြတယ်။ဒါအမှန်တရားပဲ။ဘာလို့2008အောက်တည်းဝင်လိုက်တာကို။အဲ့ဒီအတွေ့အကြုံကိုဒီ NLD ကလူငယ်ခေါင်းဆောင်တွေကောင်းသိတယ်။အဲ့လူငယ်ခေါင်းဆောင်ဆိုတာအများကြီးရှိပါဦး၊၄-၅ယောက်ပဲရှိတာ။ဒေါ်စင်မအောင်ရှိမယ်။ဥလင်ကိုလည်းရှိမယ်။ဥယင်မော်ရှိမယ်။ဥတင်ထွန်းနိုင်ရှိမယ်။ဒါမင်းနေပေါ့။အဲ့တော့ဒီကောင်းဆောင်တွေက
နောက်ပြီးတော့ဆေးရဆိုးဝေးဆိုးရှိမယ်ဆေးရဆာဆာရှိမယ်6ရောက်ပေါ့ဒီကောင်းဆောင်တွေကသူတို့ကြီးပဲသွားမရအောင်သူတို့ကောင်းကောင်းသိတယ်သူတို့အရင်တော့သူတို့လူကြီးတွေလုပ်ခဲ့တာအားမရတာလေသူတို့ဘာလို့စစ်တပ်ကလူဘာဝနဲ့သူတို့အကုန်သိတယ်ဘာလို့ကျွန်တော်တို့ကအဲ့ဒီဆိုရတဲ့ထဲမှာဘေးထိုင်ဥစုရှိတာသူတို့ကအထဲအထဲဝင်လုပ်ခဲ့တာဥမာဒီအခုဒီစီးပွားရေးဝန်ကြီးဒေါက်ခင်မမမျိုးတို့သူတို့ကအထဲအထဲဝင်လုပ်ခဲ့ကြတဲ့လူတွေဒေါ်စန်းစုကြည်နားမှာစီးပွားရေးအကြံပေးတွေလုပ်ခဲ့တာဆရာရှောက်တာနာတို့နဲ့အတူတူနော်သူတို့ NLD ဘိုဟိုမှာဘာတွေဖြစ်နေတယ်ဘာတွေကွဲပြဲနေတယ်ကျွန်တော်တို့လည်းသူတို့ကပူသီးတယ်အားမရခဲ့ဘူးဒါပေမဲ့သူတို့အဲ့ဒါကိုဖောက်ထွက်ခြင်းတဲ့ခါကျတော့သူတို့အနောက်မှာဝိတ်လို့တယ်အဲ့ဒါကိုဘူးသွားလဲ KYN ကကောက်စားပလဲကောက်စားတယ်လို့ကျွန်တော်ကဒါစကားလုံးကဒါအများနာလေအောင်ရှင်းပြတာ KYN ကဖခင်နဲ့မိဘနဲ့မိဘလို့နေရာမှာဝင်ရက်တာဗျာအဲ့ဒါ KYN ရဲ့အလွန်တချစ်စရာကောင်းတော့ကချင်ကောင်းဆောင်များပဲကချင်ကောင်းဆောင်များအလွန်တချစ်ဖို့ကောင်းတယ်အေယူလည်းသူတို့ကြည်လာတာပဲအကုန်လုံးကြည်လာဗျာ KYN လည်းထုံနေလေကောင်းပဲကရင်ကောင်းဆောင်များအလွန်တချစ်စရာကောင်းတယ်အကုန်လုံးသူတို့ကြည်လာတာနော်သူတို့အချင်းချင်းကွဲတာပြဲတာပဲသူတို့အချင်းချင်းလည်းမတိုက်ဘူးနော်သူတို့မျိုးအမြဲတမ်းပြောနေတာကရှိတယ်သူတို့ကရင်ချင်းချင်းဘာလို့သူတို့စင်မတိုက်ဘူးအလွန်အမတန်ချစ်စရာကောင်းတယ်အလွန်အမတန်တဘောထားပြည့်ဝတာဘာကြောက်လဲဒီနိုင်ငံဟာသူတို့နိုင်ငံလို့သူတို့ကသိတာလားသူတို့နိုင်ငံကိုစစ်အာဏာရှင်ကလူယူတာလားကျွန်တော်ထပ်ပြီးတော့ရှင်းမယ်နော်ဒီနိုင်ငံဟာသူတို့နိုင်ငံရှဲရလည်းဒါတို့နိုင်ငံလို့ပဲသူတို့တည်တယ်ချင်းရလည်းဒါငါတို့နိုင်ငံကင်းနီးရလည်းဒါငါတို့နိုင်ငံငါတို့နိုင်ငံငါတို့အုပ်ချုပ်ရမှာငါတို့စနစ်ငါတို့ပြည်သူတွေဆင်းရဲနေတယ်ဘသူကလူယူတာလဲဆက်အာဏာရှင်လူယူတာဗမာတွေလူယူတာတာမဟုတ်ဘူးတချိန်ကတော့စစ်တပ်နဲ့ဗမာနဲ့မကွဲတဲ့ခါကျတော့ဗမာလို့ထင်တာအမှန်ကစစ်တပ်ကလူယူတာတာအဲ့တော့သူတို့နိုင်ငံကိုသူတို့ပြန်ယူမှာပြည်မကလူတွေလိုချင်တာတွေကိုသူတို့ကပို့လိုချင်တာပြမလူတွေကဗမာတွေအုပ်ချုပ်တဲ့စစ်သားအုပ်ချုပ်တဲ့အချိန်မှာပေါင်းစားတဲ့လူတွေအများကြီးရှိသေးတယ်လေအခုတိရှိနေတာပဲလေဥမပါသားတို့မျိုးသားရေးတာကပြမအုပ်စုတွေလေနန်းစီတရားနေနန်းစီတရားဆိုတာကဗမာတွေပဲလေဒါအပွင့်လင်းဆုံးပြောတာဘာဖြစ်လို့ဆိုတော့တနင်္ဂနွေလုံးမှာဥနေဝင်လက်ထက်တဲ့ကတိုင်းသားဒေသတွေအားစအဲဒီဗမာအုပ်ချုပ်ရေးအဖွဲ့တွေလိုက်တယ်ထားတာလေမြို့တွေအကုန်လုံးလူတွေရွှေ့ပြောင်းထားတာအဲ့တော့သူတို့နိုင်ငံသူတို့ကအလူယူခံတာဟာသူတို့နိုင်ငံသူတို့ပြန်လို့ကြာသူတို့နိုင်ငံခွဲထွက်မှာမဟုတ်ဘူးသူတို့နိုင်ငံဒီဥစားအဲ့တော့သူတို့နိုင်ငံကိုပြန်လို့မဟုတ်တဲ့ဒီပြည်မကိုတည်ဖို့ပါပြည်မကနိုင်ငံရေးတစ်ဖွဲ့နဲ့ဩစာရှိတဲ့အဖွဲ့တစ်ဖွဲ့ကပါထွက်လာမှရမှာအဲ့ဒီအချိန်မှာဖြစ်ချင်တော့ဇင်မောင်တို့အုပ်စုကလည်းတတိကရှိတယ်ဒီလွှတ်တော်အမတ်အုပ်စုတစုပေါ့အထွက်လာတဲ့ခါကျတော့သူတို့ကအဲ့တော့ဆွဲစားရတာပဲပြောချင်တာကညီတော်မြောက်ပေးလိုက်တာမင်းတို့အရှိကနေပြီးတော့နိုင်ငံတကာကို fight ရှေ့ကနေရောပြည်တွင်းမှာရှိတဲ့လူတွေကိုမင်းတို့စီးယုံပေးနောက်ကွယ်ကနေငါတို့ချမှာဒါပဲအဖြေရဒါပဲဒါအရသာနားလည်အောင်ဒါရိုးရိုးလေးစကားနဲ့ရှင်းလိုက်တာအဲ့တော့ကျွန်တော်တို့မရှုံးဘူးဘရောမှာကျွန်တော်တို့အမြင်နိုင်ပြီမူရင်းပိုင်ရှင်တွေကသူတို့နေရာကိုသူတို့ပြန်ယူပါ The owner of the house the owner of the country the owner of the land owner of the region မြေပိုင်ရှင်တွေပိုင်ရှင်ကသူ့နေရာသူပြန်ယူပါခွဲထွက်မှာမဟုတ်ဘူးခွဲထွက်မယ်ဆိုတဲ့ဇာတ်ကစစ်တပ်ကဂျင်းထဲတာဒါလောက်21ရာစုကြီးမှာခွဲထွက်လို့ဘာမှမရဘူးလူတိုင်းသိတယ်ကဘာကြီးမှာတယောက်တည်းနေလို့မရလို့မှာ EU လို့အစုဖွဲ့တဲ့နေရတာ NATO လို့အစုဖွဲ့တဲ့နေရတာတယောက်တည်းအထူးကြံနေလို့မရလို့ G20 တွေဖွဲ့ရတာ G7 တွေဖွဲ့ရတာအာဆီယံလို့ဖွဲ့ရတာအဲ့တော့သူတို့ကခွဲထွက်မယ်ဆိုတဲ့စကားစစ်တပ်ကချိန်ချောက်ထားတဲ့ဂျင်းအကြီးသူတို့ကခွဲထွက်တာမဟုတ်ဘူးသူတို့နေရသူတို့ပြန်ယူမှာအဲ့ဒါကဒီနိုင်ငံကိုသူတို့ပြန်ယူမှာဒီနိုင်ငံဆိုတာကချင်မဟုတ်ဘူးနော်ကရင်မဟုတ်ဘူးနော်ရှမ်းဒေသမဟုတ်ဘူးနော်တနိုင်ငံလုံးကိုပြန်ယူချင်တာသူတို့ကရခိုင်မှာလည်းဒီစိတ်သက်ရှိတယ်
မုံမာလည်းဒီစိတ်တက်ရှိတယ်ပြီးမှသမိုင်းကြောင်းအရာငါတို့ဒီဘုံဘရင်ရှိခဲ့တယ်ဘဒုဘရင်ရှိခဲ့တယ်ရှမ်းစုံပြီးမှကုဒေသာကိုဖက်ဒရယ်အုပ်ချုပ်မှာဒါပေမဲ့ဒီနိုင်ငံဟာငါတို့နိုင်ငံပဲဒါကြောင့်ကျွန်တော်တို့ဦးဒီအမြင်ရဒီတော်လိုင်းကြီးကနိုင်နေပြီသားကျွန်တော်တို့ကပြည်မကလူတွေကစစ်တပ်ရဲ့ဂျင်းစကားအောက်မှာကွဲသွားမယ်စိတ်စိတ်မမကွဲသွားမယ်ဆိုပြီးတော့သူများအားကိုးနေရနေပြီးတော့ပိုင်ရှင်ဆိုတာပိုင်ရှင်စိတ်သက်ရှိရတယ်အလုသမားဆိုတာအလုသမားစိတ်သက်ရှိရတယ်အိမ်ငှားဆိုတာအိမ်ငှားစိတ်သက်ရှိရတယ်ပြည်မကလူတွေကကိုယ့်ကိုယ်ကိုအိမ်ပိုင်ရှင်လို့ထင်ရင်အိမ်ပိုင်ရှင်စိတ်သက်ထားရတယ်ပြည်မကလူတွေရန်ကုန်သားတွေမန္တလေးသားတွေအေရာဝတီသားတွေကိုပြောချင်တာအိမ်ပိုင်ရှင်လားကုမ္ပဏီပိုင်ရှင်လားပိုင်ရှင်စိတ်သက်တာအလုသမားစိတ်သက်မထားနဲ့အိမ်ငှားစိတ်သက်မထားနဲ့ကိုအိမ်ပိုင်ရှင်ဆိုကိုအိမ်ကိုရမရရနိုင်နေပြန်ယူသွားမှာအိမ်ငှားဆိုကိုအိမ်မှာမဟုတ်တာနောက်တိတ်သားငှားနေမှာပေါ့အဲ့တော့ကျွန်တော်တို့ကချင်ကြီးတွေကျွန်တော်တို့ကရင်ကြီးတွေကသူတို့ပိုင်ရှင်သူတို့နေရာသူတို့ရအောင်ယူမှာပြင်းမာလူတွေကို expansion စိတ်တက်ရိုက်ထည့်ပေးနေတာပုပ္ပလင်းပြောရင်သခင်စိတ်တက်ရိုက်ထည့်ပေးနေတာကြုံစိတ်တက်တွေဖြောက်ခိုင်းတာထပ်ပြီးတော့ပုပ္ပလင်းထပ်ပြောရရင် mindset တွေကိုပြင်ခိုင်းနေတာအဲ့ဒီ passion ဆိုတာပါလေ democracy ပဲငါနိုင်ငံငါအာဏာငါအစိုးရငါအုပ်ချုပ်နေတာငါအခွင့်အရေးငါပိုင်တာအဲ့ဒါဒီမိုကရေစီပဲဒီမိုကရေစီဆိုတာသခင်စိတ်သက်ပိုင်ရှင်စိတ်သက်ခင်ဗျာကျုံစိတ်သက်မဟုတ်ဘူးအိမ်ငှားစိတ်သက်မဟုတ်ဘူးအဲ့တော့ပြိုကွဲသွားမယ်တိုင်းပြည်ခွဲထွက်သွားမယ်သူရသူယူသွားမယ်အဲ့ဒါကြီးကဂျင်းလေသူတို့အိမ်ကိုသူတို့ပြန်ယူမှာသူတို့ရဲ့အခွင့်အရေးကိုသူတို့ပြန်ယူမှာဒါကြောင့်သူတို့ဒီလူကြီးပိသားစွာနဲ့အိမ်ပိုင်ရှင်ပိသားစွာနဲ့ဖခင်ပိသားစွာနဲ့သူတို့ကအတွေ့အကြုံများတဲ့ senior အကူကြီးတွေဖြစ်တဲ့အကူကြီးတွေက junior ကြတဲ့ကျွန်တော်တို့ရဲ့ညီငယ်ညီမငယ်ဒေါ်စင်မအောင်တို့ကိုဖေးမှပြီးတော့ဝိုင်းဝန်းလှုပ်ဆောင်ပေးနေတာအဲ့မှာကျွန်တော်တို့ကဘာကိုပြင်ရလဲဆိုတော့တိုင်းရင်းသားအားလုံးစည်းလုံးညီညွတ်မှု federal စိတ်ဓာတ်ကိုဘွင်းဘွင်းကြီးမြင်နေရတယ်ဖက်ဒရယ်မှာငါလူမျိုးကပဲအုပ်ချုပ်မယ်ဗမာကပဲအုပ်ချုပ်မယ်ဆိုတာမရှိတော့ဘူးဖက်ဒရယ်မှာအုပ်ချုပ်သည့်အုပ်ချုပ်ထိုက်တဲ့လူတွေအားလုံးအုပ်ချုပ်ခွင့်ရှိတယ်ကချင်ခေါင်းဆောင်တွေတော်ရင်ကချင်ကိုကျွန်တော်တို့ကခေါင်းဆောင်တင်ပါပဲကရင်ခေါင်းဆောင်တင်ရင်ကရင်ကိုတင်ပါပဲဗမာတော်ရင်ဗမာတင်ပါပဲပြောချင်တာပါအဲ့တော့ဒါကြောင့်ကျွန်တော်ရဲ့အပိုင်း30ဒါကျွန်တော်ရဲ့ဒါဒီနေ့30ပေါ့အပိုင်း30ဒီနေ့မြန်မာနိုင်ငံလက်ရှိအနေအထားဟာကျွန်တော်တို့တွေဒီအဖားနဲ့တူသောကျွန်တော်တို့ခေါင်းဆောင်ကြီးကချင်းတွေအမိနဲ့တူသောကင်အန်ယူတွေဦးလေးတွေနဲ့တူတဲ့ရှမ်းတွေရခိုင်တွေချင်းတွေကရင်တွေမုံတွေဝိုင်းရံပြီးတော့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့အိမ်ကိုပြန်လဲရယူဖို့အချင်းကြပြီဆိုတာကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်အဲ့တော့ပိုင်ရှင်စိတ်ဓာတ်မွေးပါအိမ်ငှားမဟုတ်ဘူးဒါကိုပိုင်တဲ့အိမ်ကိုပိုင်တဲ့အိမ်ကိုဓမြလာတိုက်လာတာကိုယ်ပိုင်တဲ့အိမ်ကိုကိုကိုနှင်ချပြီးတော့လုံးမဟုတ်လေကိုကိုအိမ်ငါးဖြစ်ထားပြီးသူတို့ကလူဘာဝပြီးတော့တတ်ရဖြတ်ရမောင်းရထားရနေရထားရအမျိုးစုံဒုက္ခပေးနေတာဗျာ။ဒါကြောင့်ကျွန်တော်ရဲ့တူဦးတဲ့အမြင်ဒီအန်ယူဂျီဆိုတာပြရရုပ်သေးသေးလေးပါကျွန်တော်တို့ရဲ့ခေါင်းဆောင်တိုင်းသာခေါင်းဆောင်ကြီးတွေကျွန်တော်ထင်ပါတယ်ဒေါ်စန်းစုကြည်လေသူတို့ကိုပ
ုံကိုရေးရမှာခဲ့မယ်လို့ကျွန်တော်တော့အပြည့်ဝယုံတယ်ကျွန်တော်မသိဘူးเนาะဒါကျွန်တော်ရဲ့ intuition လို့ခေါ်တာပေါ့ကျွန်တော်ရဲ့ခန့်မှန်းချက်သူတို့ ਨੇ ပုံကိုရေးတူချင်းပြောထားပါလိမ့်မယ်ဒေါ်စန်းစုကြည်ကအမျှော်မြင်ရှိတော့ကောင်းဆောင်ပါဒေါ်စန်းစုကြည်ကြားရင်သူတို့အရှိထွက်ရတော့မယ်ဆိုတာကိုဒီတိုင်းသာကောင်းဆောင်ကြီးကြီးကောင်းကောင်းသိတယ်ခင်ဗျာတော်စားစုကြည်ကြတာနဲ့ငါတို့မထွက်ရင်ငါတို့ဘဝပြတ်ပြီဆိုတာလူတိုင်းလက်ခံတာလေတော်စားစုကြတယ်ဆိုတာတော်စားစုကြည်ကိုအချုပ်ခံလိုက်ရပြီချောင်းပိတ်သွားပြီဆိုရင်ငါတို့မထွက်လို့မရတော့ဘူးဒါကြောင့်အလွန်ချစ်စရာကောင်းတော့ကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးများပါကျွန်တော်တို့ရဲ့အကူကြီးတွေအဖအရာတွေပါဦးလီတွေပါကျွန်တော်တို့တွေကကြိုးစားဖို့ပဲလိုပါတယ်ကြုံစိတ်တွေဖြောက်ပါရခိုင်မှာရှိတဲ့စစ်တပ်နဲ့ပေါင်းပြီးတော့စစ်ထဲဝင်ကျင်ကြတဲ့အစ္စလမ်ဘာသာဝင်တွေကိုလည်းတက်တက်ပဲပြောချင်တယ်ကြုံစိတ်ဖြောက်ပါတချိန်တော့လည်းအသင်တို့ဒီကြိုက်ကန်ဖွံ့ဖြိုးရေးပါတီကိုဝင်ခဲ့ကြပြီးပြီလက်အရောနောက်ထပ်အဲ့ဒီအမှားမျိုးထပ်မလုပ်ပါနဲ့ဒီခိုင်မာရှိတဲ့အစ္စလမ်ဘာသာဝင်တွေအတင်းအကျပ်ဆုတ်တယ်တွတ်သွင်းခံရတယ်ဆိုရင်ကျွန်တော်တို့ဘာမှပြောလို့ဘူးအေးကငါတို့ကလက်နဲ့ကန်ပြီးပြန်တိုက်ချင်တဲ့ပုံစံတွေနဲ့စစ်တပ်နဲ့တပ်ပေါင်းပြီးတော့အချိန်တုန်းကကြက်ကန်ဖို့ပြူတဲ့ဝင်ခဲ့ပြီးကြက်ကန်ရဲ့ဂျင်းတိမိပြီးတော့ကိုဂျန်နိုဆိုက်လောက်ခံခဲ့ရတာကိုဘယ်တော့မှမမေ့ပါနဲ့အသင်တို့ကိုဂျန်နိုဆိုက်လောက်သွားတာရခိုင်လူမျိုးတွေမဟုတ်ဘူးအသင်တို့ကိုဂျန်နိုဆိုက်လုပ်သွားတာပြည်ပြည်တွင်းကတိုင်းသားလူမျိုးတွေမဟုတ်ဘူးဗမာတွေလည်းမဟုတ်ဘူးအသင်တို့ကိုဂျန်နိုဆိုက်လုပ်သွားတာစစ်တပ်ပါကိုယ့်ကိုဂျန်နိုဆိုက်လုပ်သွားတဲ့လူတွေ ਨੇ ပြန်လည်ပြီးပေါင်းဖို့မကြိုးစားပါနဲ့အတင်းကျပ်သူတို့ဆွဲသွင်းလို့မရဘူးဆိုရင်ချက်ချင်းတနက်ပြောင်းကလေးပါကျွန်တော်တို့ရေကရန်သူကိုရန်သူလိုပြက်ပြက်သားသားမြင်ပါရန်သူဟာဆရာနာရှင်ပဲဆရာနာရှင်ကအမြဲတမ်းအသုံးချမယ်အမြဲတမ်းပြဿနာရှာမယ်အမြဲတမ်းချနေမယ်ဆိုတာအသင်တို့ကိုယ်တိုင်ဘင်္ဂါဒေ့ရှ်ကိုလူတွေသားနဲ့ကြီးထွက်ပြေးခံခဲ့ရတဲ့ဂျွန်နိုဆိုက်ကဘာကျော်မှုကြီးဆိုတာအသင်တို့အသိဆုံးပါပြည်တွင်းမှာရှိတဲ့လူနည်းစုအစ္စလမ်ဘာသာဝင်တွေကိုလည်းပြောချင်ပါတယ်အသင်တို့ရဲ့ရန်သူဟာအန်နဒီမဟုတ်ဘူးအသင်တို့ရဲ့ရန်သူကဒေါ်ဆန်းစုကြည်မဟုတ်ဘူးအသင်တို့ရဲ့ရန်သူကတိုင်းသားကောင်းဆောင်တွေမဟုတ်ဘူးအသင်တို့ရဲ့ရန်သူကလူများစုပမာလည်းမဟုတ်ဘူးအသင်တို့ရဲ့ရန်သူကျွန်တော်တို့အားလုံးရဲ့ရန်သူကစစ်အာဏာရှင်သာဖြစ်တယ်မြင်အောင်ကြည့်ပါရန်သူမပြောက်စေနဲ့စစ်အာဏာရှင်စနစ်အောက်မှာစစ်အာဏာရှင်ကလိုရင်လိုသလိုမလိုရင်မလိုသလိုအမြဲတမ်းဒုက္ခပေးနေတာကိုလွတ်မြောက်ဖို့ဟာဒီစစ်အာဏာရှင်ကိုကျွန်တော်တို့ဒီတိုက်ထုတ်ဖို့လိုအပ်တယ်နိုင်ငံထောင်ဖို့မကြိုးစားနဲ့တိုင်းပြည်ကခွဲထွက်ဖို့ဘယ်တော့မှမကြိုးစားနဲ့တိုင်းပြည်ကိုလည်းဘယ်တော့မှကျေးဇူးကမ်းဖို့မကြိုးစားနဲ့ဘယ်သူမှဆိုကျွန်တော်တို့ဒီဒါမူရင်းအိမ်ပိုင်ရှင်တွေအားလုံးအဲ့ဒီမူရင်းအိမ်ပိုင်ရှင်တွေကကိုယ့်အိမ်ကိုလှလှပပပျော်ပျော်ရွှင်ရွှင်ပဲတည်ဆောက်ကြရအောင်အဲ့တော့ပိုင်ရှင်စိတ်တဲ့မွေးပါအိမ်ငါစိတ်တဲ့မွေးပါနဲ့ကျုံစိတ်တဲ့မွေးပါနဲ့မိမိရဲ့ရန်သူဟာစစ်အာဏာရှင်ဆိုတာကိုဘတော်မှမမေ့ပါနဲ့ရန်သူမပြောက်ပါနဲ့ကြိုးစင်တာဟာစစ်တပ်နဲ့မပေါင်းပါနဲ့အဓိကပြောချင်တာအဲ့ဒါစစ်တပ်နဲ့အပေးယူမလုပ်ပါနဲ့စစ်အာဏာရှင်နဲ့မပေါင်းပါနဲ့စစ်အာဏာရှင်ကိုအားကိုးပြီးတော့လက်နက်ကင်ကိုမကြိုးစားပါနဲ့အဲ့ဒါဒီ BGF ပဲဖြစ်မယ်သူတို့ရဲ့အခိုင်းစီပဲဖြစ်မယ်ဒီနေ့ရှမ်းပြည်တွေခန်းခံနေရတယ်လာဦးတွေဦးခံနေရပြီလူမျိုးစုံကိုသူတို့လိုက်လုံနေတာမြင်အောင်ကြည့်ပါကျွန်တော်တို့ဒီအ
action ပဲဖြစ်စီချင်တယ်။ဒါနဲ့ကျွန်တော်လူနေစုတွေလူများစုတွေကျွန်တော်လူတိုင်းခံနေရတာဗျာ။ရေးစက်ခံနေရတာ။ဒိုင်းသားတွေအားလုံးခံရတယ်လူနေစုလည်းခံရတယ်လူများစုလည်းခံရတယ်ဗုဒ္ဓဘာသာလည်းခံရတယ်ခရစ်ယာန်လည်းခံရတယ်ဟိန္ဒူလည်းခံရတယ်အစ္စလာမ်လည်းအကုန်ခံရတာသူ့ကိုစန့်ကျင်အကုန်ဆော်မှာသူက။မြောင်ကြည့်ပါညီကူများကျွန်တော်တို့မှာကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးကချင်ကနေအမြော်မြင်ကြီးစွာနဲ့သွားနေတာကျွန်တော်တို့ရဲ့တရှိနေမှုကိုဘယ်သူမှညင်လို့မရဘူးဒီနိုင်ငံမှာမွေးထားတဲ့လူတွေဒီနိုင်ငံသားဖြစ်နေမှုတွေအားလုံးဆေးအာဏာရှင်ကဥပဒေပြဋ္ဌာန်းတာနဲ့ပေါက်ချီလှန့်ချီလုပ်တာနဲ့နိုင်ငံမပြောက်ဘူးလူမျိုးလည်းမပြောက်ဘူးဘာသာလည်းမပြောက်ဘူးတွားသူတရှိနေတာဘာသာတရားတွေကသူ့အတူတည်ရှိနေတယ်လို့လူမျိုးတွေကလည်းသူ့အတူတည်ရှိနေတာဒါအရှိတရားပဲအဲ့တော့ဆေဟနာရှင်ရဲ့ဂျင်းလုံးအောက်မှာဆေဟနာရှင်ရဲ့မှိုင်းလုံးအောက်မှာတချိန်တော့ကလည်းအသင်တို့ဒီတက်ကင်ဖိုပြိုးပါတီတဲ့ကိုစုံပြခြေစုံပြဝင်ခဲ့ပြီးတက်ကင်ဖိုပြိုးပါတီကိုအသင်တို့မဲပေးခဲ့ပြီးခေတ်ရနေမှာအသင်တို့ကတက်ကင်ဖိုပြိုးပါတီသိမ့်စင်တို့ကအသုံးချပြီးအသင်တို့ဘာဖြစ်ခဲ့လဲအဲ့ဒီအမှားမျိုးကိုထပ်မလုပ်ပါနဲ့ဟုတ်တယ်သူတို့အတင်းကျပ်အတင်းတို့ကိုဆွဲသွင်းတယ်ဆိုရင်တော့တရပြောင်းပြန်လဲပါထွက်ပြေးပါထွက်ပြေးလို့မရဘူးအတင်းတို့ဒီဒုက္ခသည်စခန်းမှာရောက်နေတယ်ဆိုရင်လေသူတို့နဲ့ပူးပေါင်းဖို့မကြိုးစားပါနဲ့ဒါကိုဆိုလို့ချင်တာဒါကိုဆိုလို့ချင်တာအဲ့တော့စေအနာရှင်နဲ့မပေါင်းပွဲပွဲကျွန်တော်ပြောတာအသင်တို့ကအသင်တို့လက်နက်ကင်လို့ရတယ်ဗျလူတိုင်းဒီနိုင်ငံမှာတော်လိုင်းရေးလုပ်နေတာရခိုင်လည်းလက်နက်ကင်တော်လိုင်းရေးလုပ်လို့လို့အသင်တို့လည်းလက်နက်ကင်တော်လိုင်းရေးလုပ်ရတယ်ဒါပေမဲ့စေအနာရှင်ကိုမှီပြီးတော့လက်နက်ကင်တော်လိုင်းရေးမလုပ်နဲ့စကိုင်းမှာလည်းလူတိုင်းလက်နက်ကင်နေတာပဲလူတိုင်းတော်လိုင်းနေလို့ရတယ်ဒါပေမဲ့အဲ့ဒီတော်လိုင်းနေမှုကအချင်းချင်းတော်လိုင်းမှုမဟုတ်ဘူးစေအနာရှင်ကိုတော်လိုင်းမှုဒီစကားကိုမမေ့ပါနဲ့အသင်တို့ကလက်တက်ကင်လို့ရတယ်ဒါလူတိုင်းလွတ်လပ်စွာလက်တက်ကင်ခွင့်ရှိတယ်ဒီချိန်မှာတော်လိုင်းကြီးလုံနေတာလူမျိုးမကွဲဘူးဘာသာမကွဲဘူးကြိုက်တဲ့လူလုံလို့ရတယ်တို့တော့အဲ့ဒီလက်တက်ကင်တော်လိုင်းကြီးစီအချင်းချင်းကိုတိုက်ဖို့မဟုတ်ဘူးစစ်အာဏာရှင်ကိုတိုက်ဖို့ဘုံရန်သူကိုတိုက်ဖို့တော့စစ်အာဏာရှင်ကစစ်မှုတမ်းမှုပေးတာကိုအခွင့်အရေးတစ်ခုနဲ့ငါတို့လန်လန်စစ်အာဏာရှင်နဲ့ပေါပြီးလက်နက်ကင်မယ်ဆိုတဲ့စစ်အာဏာရှင်နဲ့ဘလူပလဲလုံးမယ် BGF အတွေးခေါ်တွေအချိန်တုန်းကကြက်ကြိုင်ဖို့ပြွေးပါတီဝင်ခဲ့တဲ့အတွေးခေါ်မျိုးတော့မလုပ်ပါနဲ့အဲ့ဒါဒီလုံးဝမားနေတာမှန်ပါလေတနေ့ပြောင်းပြောင်းလို့လာမလွယ်ပါဘူးကျွန်တော်လက်ခံတာပေါ့ဒါဒါပေမဲ့ပြောချင်တာစစ်အာဏာရှင်ကိုပီပြီးတော့လက်နက်ကင်မှုမကြိုးစားနဲ့ဒါကိုဆိုလိုချင်တာစေအာနာရှင်ကိုမိပြီးတော့ကို့အချင်းချင်းပြန်တိုက်ဖို့မကြိုးစားနဲ့ဒါကိုဆိုလိုချင်တာကျွန်တော်တို့ဒီဒီချိန်အားလုံးညီညွတ်စွာနဲ့စေအာနာရှင်ကိုဝိုင်းတိုက်တော့မယ်ရိုဟင်ဂျာတွေရဲ့အဓိကရန်သူဟာစေအာနာရှင်ပါရိုဟင်ဂျာတွေကိုဂျန်နိုဆိုက်လုပ်ခဲ့တာစေအာနာရှင်ပါရိုဟင်ဂျာတွေကိုနိုင်ငံသားမပေးခဲ့တာစေအာနာရှင်တွေပါရိုဟင်ဂျာရွာတွေကိုမီးရှို့ခဲ့တာစေအာနာရှင်တွေပါရိုဟင်ဂျာကလေးငယ်တွေကိုဗလက်ကာရတွေလုပ်ခဲ့တာတပ်ဖြတ်ခဲ့တာစေအာနာရှင်ပါရန်သူမပြောက်စေနဲ့ရန်သူနဲ့ပေါင်းပြီးမှရွေးကြအကြီးလို့လို့မရဘူးခင်ဗျာ။ထိုနည်းကောင်းမယ်အစ္စလမ်ဘာသာဝင်တွေကိုသွေးခွဲထားတာဆရာနာရှင်ပါ။မိတ္တိလာမှာအစ္စလမ်ဘာသာဝင်တွေပလီကျောင်းတွေမိရှုခဲ့တာရန်ကုန်မှာရှိတဲ့48လမ်းမှာရှိတဲ့ဘာသာရေးဆိုင်ရာကျောင်းကလေးငယ်တွေကိုမိရှုတတ်ခဲ့တာမိတ္တိလာမှာရှိတဲ့ကလေးငယ်တွေကိုမိရှုတတ်ခဲ့တာဆရာနာရှင်ပါ။အပြည့်အရှိရှင်လေးမဆိုင်တာလားမပြောနဲ့ဆိုင်နာလာမပြောနဲ့ဆေအာနာရှင်မှာအဲ့တော့တိုင်းပြည်မှာနေပြီးမြင်အောင်ကြည့်ပါယေရှုကံတော်စကားများမပြောပါနဲ့ဒီမိုကရေစီဆိုတာလွတ်လပ်စွာပြောဆိုခွင့်ရှိတယ်လွတ်လပ်စွာရည်တည်ခွင့်ရှိတယ်အဲ့တော့ဆေအာနာရှင်ကိုဆေအာနာရှင်မြင်အောင်ကြည့်ပါအဲ့တော့တိုင်းပြည်မှာနေပြီးယေရှုကံတော်စကားများတိုင်းပြည်မှာနေပြီးတနိုင်ငံလုံးအတိုင်းတာနေဆရာနာရှင်ကိုဆက်ကျင်နေတဲ့အချိန်မှာကိုယ့်ရဲ့အသုံးအနှုန်းများဟာ
ကိုလူမျိုးရဲ့သိက္ခာကိုဘာသာရဲ့သိက္ခာကိုရဲ့ဂုဏ်သိက္ခာကိုထိခိုက်စေတယ်အဓိကဆရာနာရှင်ပဲအဲ့တော့ဆရာနာရှင်ကိုတိုက်ဖို့အတွက်လူတိုင်းလက်နက်ကင်ခွင့်ရှိတယ်အဖေရှိရှင်လေးဒီပုဂ္ဂိုလ်ကိုကျွန်တော်ကဘလောက်တော့မှာအဲ့တော့လူတိုင်းလက်နဲ့ကင်ခွင့်ရှိတယ်ဆိုလိုချင်တာကစစ်အာဏာရှင်ကနေပြီးတော့လက်နဲ့သမ်းမယူဖို့ပြောချင်တာစစ်အာဏာရှင်ကနေလက်နဲ့သမ်းမယူဖို့ပြောချင်တာအဲ့တော့အဖြေကရှင်းရှင်းလေးပဲဒီချိန်မှာစစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်လူတိုင်းမှာတာဝန်ရှိတယ်အဲ့တော့ပြန်ပြီးဆွဲနေတာပေါ်တာဆွဲနေတာရခိုင်တခုတည်းဆိုတနင်္ဂနွေလုံးဆွဲနေတာမွတ်စလင်တွေကိုပဲဆွဲနေတာပေါ့တနင်္ဂနွေလုံးဆွဲနေတာဗုဒ္ဓဘာသာကြီးလည်းဆွဲနေစကိုင်းမှာဆိုလဲရလိုက်ချလိုက်ပါတာပုံကြီးမချင်းနဲ့လူတိုင်းဆွဲခံနေရတာတနင်္ဂနွေလုံးဆွဲခံနေရတာကိုရောက်ရင်ကိုလည်းဆွဲခံရမှာပဲဆရာနာရှင်နေမိရှုနေတာတနိုင်ငံလုံးရွာတွေကိုမိရှုနေတာဆရာနာရှင်နေဘုံရဲနေတာတနိုင်ငံလုံးကိုကျဲနေတာကြီးမြောင်းသောလူမျိုးရေးအတွေးခေါ်တွေကြီးမြောင်းသောနိုင်ငံရေးအတွေးခေါ်တွေမထားပါနဲ့ကျွန်တော်တို့ဘုံရန်သူဟာဆရာနာရှင်မှာဆရာနာရှင်ကမိစာတပုတ်ရေးစားမဟုတ်တပုတ်အသင်တို့ကိုကြီးပွားချမ်းသာအောင်လဲသူတို့ ਨੇ ဘလူးပလဲလုပ်ပြီးစီးပွားရေးပေးလုပ်တာတယ်အသင်တို့ပလီတွေကောင်းအောင်လုပ်ငန်းဖြစ်အောင်လဲဖွင့်ပေးတာတယ်တစ်ဖက်ကအသင်တို့တွေကိုလဲနှိပ်စက်နှိပ်ကွက်ထားတယ်သူတို့မလုပ်ချင်ရင်မဘာသာနဲ့ရန်တိုက်ပေးတယ်အသင်တို့ပလီတွေကိုမီးရှို့တယ်အသင်တို့ကလေးငယ်တွေကိုဖျက်ဆီးပစ်တယ်မိစာတပတ်ရေးပတ်တော့မှာပါမြင်အောင်ကြည့်ပါဒိုက်ပြေမှာဒီဆရာနာရှင်ကထိုးနေလကောင်းပဲဗုဒ္ဓဘာသာလည်းအတူတူပဲအလွန်အမြန်ကောင်းမွန်တဲ့သံဃာတော်တွေကိုသူတို့တတ်ဖြတ်တယ်ချွေးဝါးရောမှာအများကြီးဖြစ်ခဲ့တာနော်ပြီးတော့ဗုဒ္ဓဘာသာဖျားကြီးသူတဲတယ်ပြီးတော့ဒီဘက်ကကြတော့ဟုတ်ကဟုတ်ကအလုပ်တွေသူတို့အကုန်လုပ်တယ်အမျိုးသားရေးကိုအကြောင်းပြပြီးပြူစောတိတွေအကြောင်းပြပြီးသင်္ကန်းဝတ်ကြီးတွေမီးရှို့နေတယ်အဲ့တော့ခရီးရန်လည်းအတူတူပဲခရီးရန်လည်းအတူတူပဲသူတို့ဒီလိုပဲလုပ်နေတာဟိန္ဒူလည်းအတူတူပဲဒီလိုပဲသူတို့လုပ်နေတာအာနာရှင်မှာဘာသာမရှိဘူးအာနာရှင်မှာလူမျိုးမရှိဘူးအာနာရှင်မှာအာနာပဲရှိတာအဖြေရရှိရှိလေးပါအဲ့တော့အများနဲ့နေတဲ့နိုင်ငံတော်ကြီးမှာအများနဲ့သွားနေတဲ့နိုင်ငံတော်ကြီးမှာဆင်အာနာရှင်ဒီကိုယ့်ရဲ့ဘုံရန်သူဖြစ်တယ်ဆိုတာကိုမြင်အောင်ကြည့်ဖို့ဆင်အာနာရှင်နဲ့ကိုဘလူးပလဲလုပ်ပြီးတော့လက်နက်ကင်ဖို့မစ조사ဖို့ပြောချင်တာကိုယ့်အကူလက်နက်ကင်ပါကိုယ့်အစွမ်းစားနဲ့ကိုယ်လက်နက်ကင်ကိုယ့်အစွမ်းစားနဲ့ကိုယ်ပီတီအက်ထောင်လို့ရတယ်လူတိုင်းထောင်မှရှိတာရိုဟင်ဂျာလည်းထောင်လို့ရတယ်ကမန်လည်းထောင်လို့ရတယ်ပြည်တွင်းကမွတ်စလင်လည်းထောင်လို့ရတယ်ဟိန္ဒူလည်းကြိုက်တဲ့လူထောင်ဆရာနာရှင်ကိုတိုက်ဖို့ပဲလိုတာအပြည့်အရှိရှိလေးဆရာနာရှင်တိုက်ဖို့ပဲလိုတာအဲ့တော့တေချာတစ်ခုကတေချာတစ်ခုကလူနည်းစုတွေမသိတဲ့လူတွေဖြစ်တာအများစုမပါပါဘူးကျွန်တော်အပြည့်အဝလက်ခံတယ်အေးကသူစိတ်ပူတာမှန်တယ်ဒါပေမဲ့လူနည်းစုပါလူနည်းစုပါနားမလဲတဲ့လူတွေပါဘာဖြစ်လို့လဲသူတို့လေဒုက္ခသည်စကားမှာထွက်ပြေးဖို့နေရာမှမရှိတာသူတို့အတိတ်ကလည်းကောသူတို့မပါလို့မှမရတာသူတို့ဒီငကူတွေကဒုက္ခသည်စကားမှာရောက်နေတာစစ်တပ်ရဲ့ control လုပ်ထားတဲ့နေရာမှာနေရတာအေးဒုက္ခသည်စကားကို NLD အစိုးရလက်ထက်မှာလည်းလွတ်မြောက်အောင်မလုပ်ပေးနိုင်ခဲ့ဘူးစစ်တပ်ကိုသူတို့လည်းမပြီးဘူးအဲ့တော့ဒုက္ခသည်စကားမှာရှိနေတဲ့လူတွေဟို2019ကနေခဲ့ရတဲ့လူတွေဟို2010မီးရှို့တွေကနေခဲ့ရတဲ့လူတွေ
2012လား2012လားစစ်ပြေးမှာမီးရှို့တာအဲ့ဒီနေခဲ့ရလူတွေကသူတို့မှရွေးချယ်စရာမရှိဘူးသူတို့အတင်းချက်ခေါ်လဲသွားရမှာပဲသူတို့ထားရနေသေးရသူတို့တန့်လဲသေးရမှာပဲသူတို့မှနေစရာမရှိတာဒီစစ်တပ်ကကြွေးမှာသူတို့စားနေရတာတော့ကတည်းကစကမ်းဆိုတော့ထောင်ပဲအိုပက်ပရိစင်ကြီးသူတို့ဖွင့်တာသူတို့ဖမ်းချုပ်ထားတာအလုပ်လည်းလုပ်ခွင့်မပေးဘူးအဲ့တော့သူတို့ခေါ်ရတာဒါလည်းမထူးဆန်းပါဘူးသူတို့မှလည်းရွေးချယ်စရာမှမရှိတာအဲ့တော့ပြောချင်တာကသူတို့ကအလွန်အမတန်ဒုက္ခဒုက္ခတွေရင်ဆိုင်နေရတာရခိုင်လူလိုလှုပ်လှက်နေရတာမဟုတ်ပါဘူးเนาะရခိုင်လူလိုလှုပ်လှက်စီးပွားရှာလို့လည်းမရပါဘူးသူတို့ရဲ့အိုးအိမ်တွေတော်တော်များများဆုံးရှုံးတာကိုလည်းတချို့တွေဆိုတချို့တွေဆိုရခိုင်တွေလည်းယူလိုက်ပါပြီဒါတွေအလုံးကဒါအမှန်တရားတွေပဲသူတို့ရဲ့အိုးအိမ်တွေအလုံးစစ်တပ်ကလည်းခွဲဝေယူလိုက်ကုန်ပြီတချို့လည်းရခိုင်တွေယူလိုက်ကုန်ပြီဒါလည်းအရှိတရားပဲအဲ့တော့သူတို့ဒီအလုံးဒီဒုက္ခကစခန်းမှာနေနေရတာသူတို့ဒီစစ်တပ်ကိုလည်းမလုံဆိုင်နိုင်ဘူးအဲ့ဒါကိုလည်းဘယ်ရခိုင်ရမှာလည်းလာကဲထုတ်ပေးနိုင်တာမဟုတ်ဘူးတော့သူတို့တွေကဘယ်လောက်ဒီခွဲခြားဆက်ဆံခဲ့ရလဲဆိုရင်သူတို့ဈေးတော့ဝင်လဲရခိုင်တွေကလည်းဈေးမရောက်ဘူးရခိုင်ရုပ်ကတည်းကလည်းသူတို့ကိုမောင်းထုတ်တယ်ဒါစစ်တွေမှာဖြစ်တာပြီးသားကိစ္စပါစစ်တွေမှာသူတို့နေထားတဲ့ရက်ွက်အားလုံးကိုသူတို့ကိုမောင်းထုတ်ဒုက္ခတွေဖြစ်ပြီးအိနေရာတွေအားလုံးရခိုင်တွေခွဲခြားယူလိုက်ကုန်ပြီဒါလည်းအရှိတရားပဲကြောက်တော်မှလည်းဖြစ်ထားတာပဲဘူးဒီတော်မောင်းတော်မှလည်းကုန်ပြီအခုဘင်္ဂါတိရောက်သွားတဲ့သူတို့ရဲ့အိုးအိမ်တွေအားလုံးကိုစစ်တပ်နဲ့အဲဒီရခိုင်နေနဲ့အကုန်ခွဲခြားပြီးယူလိုက်ကုန်ပြီရခိုင်ပါတီရလူတွေအဲမှာအားလုံးပါတီအလွတ်တော်မှတွေတော့ဖြစ်ကုန်ကြပြီဒါလည်းအရှိတရားပါဒါကလည်းဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကမသိစရာအကြောင်းမရှိပါဘူးဒါလည်းအမှန်တရားပါဒါပေမဲ့ကျွန်တော်ပြောချင်တာသူတို့မှလည်းသူတို့အခွင့်အရေးရှိတယ်သူတို့မှလည်းစစ်အာဏာရှင်ကိုတိုက်ခွင့်ရှိတယ်သူတို့မှလည်းသူတို့လက်နက်ကင်ခွင့်ရှိတယ်သူတို့မှလည်းရှိတယ်ဒါပေမဲ့စစ်အာဏာရှင်ကိုပဲတိုက်ရမှာအချင်းချင်းတိုက်လို့မလုပ်ဘူးဒါကိုအဓိကမိမောင်းထုတ်ပြချင်တာအခုစစ်တွေမှာဖြစ်သွားတဲ့ကိစ္စအခုဒါဗိုလ်ချုပ်ထွန်းမြတ်နဲ့တို့ကြီးညာတဲ့ကိစ္စသူတို့မှရွေးချယ်စရာမရှိဘူးသူတို့ရခိုင်နေလို့ထွက်ပြေးလို့လည်းမရဘူးပတ်စပ်ရှိလို့လည်းရန်ကုန်ကိုလေပြင်းနဲ့သွားလို့မရဘူးဆရာကြီးကပေးသွားတာမဟုတ်ဘူးပြီးတော့ရခိုင်ရွာတွေမှာတန်းနေလို့လည်းမရဘူးရခိုင်တွေကလက်မခံဘူးသူတို့ကိုဒါအရှိတရားပါကျွန်တော်ဟာရိုဟင်ဂျာလူမျိုးမဟုတ်ဘူးနော်ဒါပေမဲ့တင်းမောမှာကျွန်တော်ရခိုင်လူမျိုးတစ်ယောက်နဲ့ဆုံဘူးတယ်ကျွန်တော်သူဘာပြောတယ်ထင်လဲတင်းမောမှာမလို့ပါကွာငါတို့ရခိုင်ပြည်လာကြည့်ပါလားတဲ့မင်းတို့ငါတို့ဘယ်လိုလုပ်ပြမလဲဆိုတော့အဲ့ဒါတကူရှိနေတာဒါအရှိတရားဒါအမှန်တရားအဲ့တော့အဲ့ဒီစစ်တပ်ကလည်းဒီလူတွေကဒုက္ခသည်စခန်းထဲမှာရှိနေတာလေဗိုလ်ချုပ်ထွန်းမြတ်နိုင်တီးဖို့လိုတာကဒီလူတွေကဒုက္ခသည်စခန်းထဲမှာရှိနေတာလေအေးဒုက္ခသည်စခန်းကိုစစ်တပ်ကရန်နေတာလေရဲတွေကသွားနေတာလေထောင်ချထားတာလေဒီလူတွေကစစ်တပ်ကအပြစ်ပေးထွက်မှထွက်ရတာလေထောင်ချနေတာလေအဲ့တော့ဒီလူတွေကိုစကားပေါ်မောင်းတယ်ပြီးစိတ်တင်တယ်ပြီးဘလူးထွက်ပြေးမှာထွက်ပြေးအကုန်ပြတ်သားပလိုက်မှာပေါ့ဒီလူတွေကိုကယ်ထုတ်ရမှာဒီလူတွေကိုလွတ်လပ်တဲ့အခွင့်အရေးတွေပေးရအောင်မှာအဲ့ဒါလည်းရှိတရားပါပြောချင်တာကဒီပဋိပက္ခကမရှုပ်ထွေးဘူးရှုပ်ထွေးအောင်ဖြစ်နေလုံနေတာလားကျွန်တော်သိသလားအဲ့ဒီရိုဟင်ဂျာဆိုတဲ့လူမျိုးတွေအားလုံးရခိုင်ရွာတွေကိုသွားလို့မရဘူးရခိုင်တွေကစီးပွားရေးပေးမလို့ဘူးအကုန်လုံးမောင်းထုတ်တာသူတို့ဈေးသောဝယ်ရင်တော့ရဲအဆောက်ရှောက်နဲ့ဈေးသောဝယ်ရတာအဲ့ဒီပြဿနာလည်းသူတို့ဒီမှာရှိတယ်အဲ့တော့ဗိုလ်ချုပ်ထွန်းမြတ်နိုင်တို့ကတော့ရခိုင်ပြည်နယ်ကြီးလွတ်မြောက်သွားရင်သူတို့ကောင်းအောင်လုပ်ပေးနိုင်တယ်ဒါပေမဲ့ဒီဂျားထဲမှာကသူတို့ကဒုက္ခသည်စခန်းမှာရှိနေတာအခုဖမ်းခံလိုက်ရတဲ့ကမန်တွေကဒုက္ခသည်စခန်းမှာရှိတဲ့ကမန်တွေဖမ်းသွားတာရန်ကုန်သားတွေလိုလွတ်လပ်သွားလို့ရတာမဟုတ်ဘူးပတ်စပို့လည်းမရှိဘူးရန်ကုန်မှာရှိတဲ့မွတ်စလင်ပဲပြည့်ခရစ်ယာန်ပဲဗုဒ္ဓဘာသာပြည့်ဘူးပတ်စပို့ယူရရမှာတိုင်ယုံမှာတန်းစီပြီးအခုထွက်ပြေးလို့ရတယ်နေဆက်ကိုပြေးလို့ရတယ်သူတို့မှလည်းပြဿနာဘူးပြဿနာဒါပေမဲ့တေချာတစ်ခုကစစ်တပ်နဲ့တော့ပေါင်းပြီးဘာမှမလုပ်စားနိုင်ဘူးဒါပေမဲ့စစ်တပ်ကကျုံပြေဝယ်ရင်လေသူတို့မှပြေးစရာမြေမရှိဘူး။ငကိုတဲကသူတို့ကပြေးစရာကိုမရှိတာ။နေစရာအိမ်ကိုမရှိတော့ဘူးဗျာ။ကုချင်းစာကြည့်ပါ။သူတို့အိမ်တွေအားလုံး
မင်းရတဲ့ရောက်ရတဲ့အိမ်တွေအားလုံးစစ်တပ်နဲ့ရခိုင်တွေအကုန်သိမ်းလိုက်ကုန်ပြီသူတို့ကဘာအိမ်မှမရှိတော့ဘူးအကုန်သိမ်းလိုက်ပြီစစ်တွေမှာရွက်ခွက်ကြီးလိုက်ရှိတဲ့ဟာတွေတခုလုံးကုန်သွားပြီအဲ့နေစရာလည်းမရှိဘူးသွားစရာလည်းမရှိဘူးစစ်တပ်ကမြို့ပြင်မှာသူတို့ထားရတယ်အဲ့ဒီမြို့ပြင်ထားတဲ့နေရာမှာရဲအဆောက်ရှောက်တဲ့နေရာတွေဥမုံတိုင်းဖြစ်တော့လည်းပြေးလို့မရဘူးအကုန်လုံးသူတို့လူမျိုးသူတို့ကယ်သွားတယ်အဲ့ဒီလူတွေအကုန်လုံးကြံခဲ့တယ်စစ်တပ်ကလည်းမကယ်ဘူးအကုန်လုံးတေကုန်တာလေအဲ့တော့အဲ့ဒီဘက်ကရှူတော့ပါကြည့်ပြန်တော့လေပြောရတာခက်ခက်ခက်ပဲတို့တော့လေပြောချင်တာကပြောချင်တာဟာတကယ်ရန်သူဟာစစ်တပ်ပါရန်သူဟာစစ်တပ်ပါတို့တို့မှလည်းတို့ရှိတဲ့ပိုင်းတဲ့အိမ်နဲ့မြေဒီအားလုံးကိုပြန်ပေးပိုင်ကိုရမှာတို့တို့လည်းရှာဖွေစားတောက်ထားတာဗျအလေကားရတာတကူမှမရှိဘူးမြန်မာနိုင်ငံမှာကိုပိုင်တဲ့အိမ်တစ်ခုမြေကတော့ခွက်ကိုအလဲကားရတာကဘယ်သူရှိလဲအကုန်လုံးရှာဖွေစားတောက်ထားတာစုဆောင်ထားတာအဲ့ဒီအိမ်တွေအားလုံးကိုအသိမ်းလိုက်ကုန်ပြီဘလူခွဲလိုက်လဲဆိုတော့ကျွန်တော်လည်းအသိကြမသိဘူးတေချာတစ်ခုတော့တခုမှမရှိတော့ဘူးစစ်တပ်ကပဲခွဲလိုက်တာလားရခိုင်တွေပဲယူလိုက်တာနိုင်ငံရေးသမားတွေယူလိုက်တာလားပေါင်းစားလိုက်လားမသိဘူးအဲ့ဒီအိမ်တွေကကုန်ပြီဘူဒူစာနဲ့ထိုးလိုက်ကုန်ပြီဒါပေမဲ့အဲ့ဒါတွေအားလုံးကိုတို့ရှာဖွေစားတောက်ထားတာစုဆောင်ထားတာဝယ်ထားတာဘိုးစင်ပေါင်းဆက်ရှာထားတာအဲ့ဒီဥစ္စာတွေလည်းအများကြီးဖြစ်ရှင်းရမှာပြောရမယ်ဆိုရင်ပြဿနာတွေကအများကြီးပဲဒါပေမဲ့သေချာတစ်ခုကကျွန်တော်တို့ရဲ့ဘုံရန်သူသည်စစ်တပ်ဖြစ်တယ်အဲ့ဒါရှိတရားပဲဘုံရန်သူသည်စစ်တပ်ဖြစ်တယ်အဲ့တော့စစ်တပ် ਨੇ အခုလို့ပြေးလို့မလုပ်ဘူးဗျာသူတို့လက်ဖမ်းနေဗျာအဲ့ဒါတော့ဘယ်တတ်နိုင်ဘူးလေဘိုးချုပ်ထွန်းမင်းနိုင်ဘယ်လောက်ပဲပြောပြောမတတ်နိုင်ဘူးလေသူလည်းမကယ်နိုင်ဘူးလေဒီလူတွေဘောတော့စကားနေလာဖမ်းသွားတာလေဘလို့လောက်အောင်ရန်ကုန်သားတွေကမန္တလေးသားတွေကပေါ်တာဆွဲတာကိုယ့်အိမ်မှာကိုယ်နေလွတ်တယ်လမ်းမထွက်မဖမ်းတာမပါဘူးသူတို့ကကိုယ့်အိမ်မှာကိုယ်နေကိုမရှိတဲ့အိမ်ကိုမရှိတာဒုက္ခတဲ့စကားထဲမှာဟိုကောင်ကကားကြီးထိုးလိုက်မြေဗျာပြီးအကုန်တက်ဆိုတက်ရပြီဘယ်ပြေးမလဲကြီးစရာမြင်မရှိဘူးဒါကိုလည်းထက်စဉ်းစားပြီးဖို့လို့လေဘုရားထိုးမြတ်နိုင်တော့အန်ယူဂျီအစိုးရကလည်းအဲ့ဒါကိုထည့်စင်စားပေးဖို့လိုအပ်တယ်။ကြိုးစင်တာကမျက်မျက်တတမှန်ကန်ကန်ပြောဆိုဖို့လိုအပ်တယ်။ဒါပေမဲ့သေချာတစ်ခုကစစ်တပ်နဲ့တော့မပေါင်းပါနဲ့။စစ်တပ်ဒီဟုတ်ဒီဆက်အနာရှင်ကတော့ तू ရရမြလို့အကုန်ဖမ်းပါမယ် तू က။ तू ကကြုံလူသားတိုင်းလုံးပါပဲ။တော့ပြောစင်တာကသေချာတာတစ်ခုကစစ်တပ်ဒီအလုံးရဲ့ရန်သူပါအဲကြောင့်အခိုင်အမာရှိတဲ့ညီကိုများရောရိုင်ဂျာညီကိုများရောဒုက္ခရောက်နေတာလူတိုင်းသိတယ်မတရားခံနေရတာလည်းလူတိုင်းသိတယ်ယနေ့ဒီလည်းမှန်တရားမရဘူးဆိုတာလူတိုင်းသိတယ်ယနေ့ဒီအိုးအိမ်တွေဆုံးရှုံးနေတာလည်းလူတိုင်းသိတယ်ယနေ့ဒီလည်းမျက်နှာငယ်စွာနဲ့ဒုတိယတန်းစားနိုင်ငံရေးနိုင်ငံသားဘဝအနေနဲ့ရခိုင်မှာနေနေရတယ်ဆိုတာလည်းလူတိုင်းသိတယ်ဒါပေမဲ့စစ်တပ်ကတော့အာမကိုပါနဲ့စစ်တပ်ကိုတော့အားမကိုပါနဲ့စစ်တပ်ကအဓိကတရားကမှာဒါကိုပဲကျွန်တော်ကမိမောင်းထိုးပြီးတင်ပြပေးချင်တာပါဒီစစ်အာဏာရှင်စနစ်ကနေလွတ်မြောက်မှသာလေဒီအခွင့်အရေးတွေအားလုံးကိုကျွန်တော်နောက်ကျောင်းပြန်ပြီးအကုန်ရေးယူမှာအသိတို့သိခံရတဲ့နေမြေတွေအားလုံးလည်းဒါဥလိလန်းကျောင်းရအကုန်လုံးပြန်ရှောင်းမှာအဲ့ဒါကမပူနဲ့ရမှာဘာဖြစ်လို့လဲဆိုတော့ဦးနေဝင်းလက်ထက်ကပြည်သူပိုင်သိမ်းထားတဲ့အိမ်တွေတော့ဦးနေဝင်းဒီစစ်အစိုးရလက်ထက်မှာပြန်ရှောက်ရင်ပြန်ပေးတယ်နော်အိမ်တခုကပိုင်ထားပြီသူများအိမ်ကိုဘာမှသိမ်းလို့မရဘူးနော်ဦးနေဝင်းလက်ထက်မှာဦးနေဝင်းပြည်သူပိုင်သိမ်းထားတဲ့အာတွေအားလုံးကိုဦးဒီဦးသိန်းစိန်လက်ထက်မှာဦးသက်ရွှေလက်ထက်မှာပြန်ရှောက်တာအကိုပြန်ပေးတယ်ဗာမြေယာရာဇဝင်ရှိနေတဲ့ကိစ္စကိုသူတို့ဘာမှလုပ်လို့မရဘူးပြန်ပေးရမှာသူများအိမ်ယာကိုယူထားတာကပြန်မပေးရမှာမတရားပဲဒါအဲ့တော့ဘယ်အိမ်ရမဆိုဘယ်နိုင်ငံသားပဲဖြစ်ပါစေပြောကျွန်တော်ဒီနိုင်ငံမှာယူရီးယားနိုင်ငံမှာယူရီးယားနိုင်ငံမှာဗမာတွေအိမ်လာဝင်နေတာပဲကွန်ဒိုတွေဟုတ်တော့နော်ဘယ်တော့ယူရီးယားနိုင်ငံသားမှမဟုတ်လေမြန်မာပတ်စပို့ရှင်နေပဲဒါပေမဲ့အဲ့ဒီဗမာတွေဝယ်ထားတဲ့ကွန်ဒိုအိမ်ကိုမောင်းထုတ်ပြီးတော့မင်းနိုင်ငံသားကွာကတော့သိမ်းမယ်ဆိုယူရီးယားမှာသိမ်းလို့ရတယ်မရဘူးပတ်စံနဲ့ဝယ်ထားတာအလကားမဟုတ်ဘူးအဲ့တော့ပြောချင်တာကပတ်စံနဲ့ဝယ်ထားတာအကုန်လုံးပြန်ရအောင်ဒါဒီဥပဒေလမ်းကြောင်းရအကုန်လုံးပြန်ဖြည့်ရှင်းရမှာဟုတ်ကျွန်တော်တို့ UK နိုင်ငံမှာ
တရားရင်ကုန်းရင်းနှီးမြှုပ်နှံမှုပေးတယ်တရားရင်ကုန်းရင်းနှီးမြှုပ်နှံမှုပေးတာဖြစ်တဲ့အတွက် UK မှာလာဝင်ထားတဲ့နိုင်ငံသားအိမ်တွေဟာမင်းကတရုတ်ကလာဝယ်ထားတာပဲရုရှားလာဝယ်အိမ်တွေသိမ့်လို့ပဲရမယ်သူပစာနဲ့ဝယ်ထားတာမကျင်တဲ့သူပစာပြန်အားလိုက်လीဒါကြောင့်အမှန်တရားဒီလူတိုင်းအတွက်ဖြစ်တယ်မြန်မာနိုင်ငံမှာမှီတင်းနေတိုင်းကြသောလူသားများအားလုံးအတွက်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အားလုံးရဲ့ဘုံရန်သူဒီစစ်တပ်ဖြစ်တယ်အဲ့တော့ဒီမီဒီယာမှာတော့ပြောနေတာပဲလीဒီသူတို့လက်မှတ်ထိုးလိုက်တယ်ဘာညာပေါ့ဒါကငကူကအဟောင်းပါပဲดูอ่ะอ้าวมาเว้ยแล้วเจ้าใส่ไม่ปูเนี่ยโหลเราเอ็นยูจีนอกมากระชินชื่อดิ KNU ชื่อดิตรุดิไอ้ปั่นชินนี่ขึ้นดิตรุเนี่ยไอ้ปั่นชินใส่ดัดทาบาปั่นชินสุดแล้วใส่ดัดทาบาคว่ถั่วปูไม่จู้ซาบาเนี่ยปั่นชินใส่ดัดทาบาโรงจาแล้วดูดูเว้ยปั่นชินงาไอ้น่ะปั่นดิงางาหนีได้เนี่ยงาเนี่ยด่าเว้ยบดุมาหมองทุบปั่นกวนไม่อยู่กระชินแล้วหมองทุบปั่นกวนไม่อยู่ยักไข่แล้วตุเนี่ยตุปั่นเนี่ยบดุมาหมองทุบปั่นกวนไม่อยู่ကမန်လည်းသူနေရာသူပိုင်တယ်မောက်တော့ကဘူးကရင်လည်းသူနေရာသူပိုင်တယ်လူတွေရဲ့နေရာပိုင်ဆိုင်မှုလူတွေရဲ့အိုးအိမ်ပိုင်ဆိုင်မှုကိုဘယ်သူမှမောက်တော့ပိုင်ခွင့်မရှိဘူးနိုင်ငံသားလားပဲဖြစ်ပါစေဟုတ်မောက်တော့ပိုင်ခွင့်မရှိဘူးတန်ရာတန်ကြီးပြေးရမှာဗျဘယ်သူမှအလဲကားမရတာဘူးအဲ့ဒါဒီစစ်အာဏာရှင်လက်ထက်မှာပဲမတရားတဲ့ဥပဒေများတာဖြစ်တယ်ဟိုအိန္ဒိယရောက်သွားတဲ့လူကတော့မရဘူးလေမြမပြည်မှာရှိနေတဲ့လူတွေပြန်လျှောက်ရတယ်ပြန်ပေးတယ်အများကြီးပြန်ရကြတယ်ရန်ကုန်မှာအကွက်ကောင်းတယ်ဥနေဝင်လက်ထက်မှာပြည်သူပိုင်သိမ်းထားတဲ့ဟာတွေကိုပြန်လျှောက်ကြတာရကြတယ်ပြန်ရကြတယ်အကုတ်ပြန်ရတယ်ဒါမှလျှောက်တတ်ဖို့တော့လူတာပေါ့နော်ဘုသူသိမ်းလိုက်တယ်တမောင်မသိမ်းလိုက်တော့တမောင်ဝန်ကြီးဌာနတစ်ဆင့်သူတို့ဟိုဒီမောဝန်ကြီးဖွဲ့တည်တင်ရတယ်ဒါပေမဲ့အချိန်တန်ကြတယ်ပြန်ပေးတယ်ဘာလို့ဆိုမြေယာရဲ့သဘောတရားကမတရားယူလို့မရဘူးဒါဟုတ်ဆိုလို့ကျနော်အကြောင်းအားလုံးမင်္ဂလာပါကျွန်တော်တို့အားလုံးရဲ့ဘုံရန်သူသည်ဆရာနာရှင်တာဖြစ်တယ်အဲ့တော့ဆရာနာရှင်စနစ်သားလေးဒီပြဿနာတွေကိုဖန်တီးထားတာအဲ့တော့ကျွန်တော်တို့ဒီအားလုံးအတူတကွယက်တီဖို့ပဲလိုအပ်တာဘုဇုံထွန်းမြတ်နိုင်ကစစ်တပ်ကရင်းကြတွေကိုမတရားလုပ်နေရပါတယ်ဆိုပြီးတော့ပုံပြလင်းလင်းပြောပြီးတော့နိုင်ငံတကာကိုအခုကြီးတောင်းဖို့လိုအပ်တယ်။ကျွန်တော်ထောက်ပြသလိုဗိုလ်ချုပ်ထွန်းမြတ်နိုင်အနေနဲ့လည်းတွေ့ရင်းကြတွေကိုဒုက္ခသည်စခန်းတွေမှာအတင်းအကျပ်စစ်တပ်သွတ်သွင်းနေပါတယ်ဆိုပြီးတော့ပြောပြီးတော့နိုင်ငံတကာကိုအခုကြီးတောင်းဖို့လိုအပ်တယ်ကုလသမဂ္ဂကို။ဒါမဲ့ကျွန်တော်ပြောသလိုပဲလူမျိုးတိုင်းမှာမကောင်းတဲ့လူရှိတယ်။ရခိုင်မှာလည်းစစ်တပ်နဲ့ပေါင်းတဲ့လူရှိတာပဲ။ဘသူမှမကြည့်နဲ့တော့အင်းနုစိန်ကိုကြည့်။ရခိုင်မှာလည်းရှိတာပဲစစ်တပ်နဲ့ပေါင်းတယ်လို့။ရိုဟင်ဂျာမှာလည်းရှိတာပဲ။ရိုဟင်ဂျာမှာလည်းရှိတယ်။သူတို့နဲ့ပေါင်းနေတယ်လို့။လူမျိုးတိုင်းမှာစစ်တပ်နဲ့ပေါင်းတယ်လို့ရှိတယ်။အဲ့လိုစစ်တပ်နဲ့ပေါင်းတဲ့လူရှိတိုင်းအားလုံးကိုခြုံပြီးတော့တော့မပြောပါနဲ့။ဆိုချင်တာကတော့အင်းနုစိန်လို့လည်းမကောင်းဘူးပဲလေ။အဲ့ဒါလည်းရခိုင်ပဲလေ။ကရင်မှာလည်းရှိတာပဲလေ။ဟုတ်မလား။ကရင် KNU ဥက္ကဋ္ဌဆိုဦးစစ်တပ်နဲ့သပေါင်းနေတာပဲရှမ်းမှာလည်းရှိတာပဲဗိုလ်ချုပ်ရွှေစစ်ကိုယ်တိုင်ပေါင်းနေတာကချင်မှာလည်းရှိတာပဲဟုတ်တယ် SSC မှာတော့ပါသေးလေကချင်ကဒေါ်စောမြရာဇာလင်းရှိသေးတယ်ပြီးတော့ကချင်မှာရှိတယ်လေဟိုတယောက်အခုဒီ SSC မှာပါတာလေသူတို့ဒီစစ်ကောင်စီမှာပါတာဘသူသူလည်းမင်းကျွန်တော်ထင်တယ်ကချင်မြစ်ကြီးနာကလာမသိဘူးလေ။ဒါသူနာမည်တစ်မျိုးလေးပါ။ကိုတော့ကတော့ကျွန်တော်တို့ကသူ့ကိုအထင်ကြီးကြီးခဲ့ကြတာ။အမေသူကအဘဲဟုတ်မယ်တကယ်စစ်တပ်လူကြီး။ကချင်မှာလည်းရှိတယ်။မွန်မှာလည်းရှိတယ်။စစ်တပ်နဲ့ပေါင်းနေတာ။ကချင်မှာအမျိုးသမီးလေ။သူစစ်ကောင်စီမှာပါတယ်။ဒါလည်းသူနာမည်အဲ့တော့လူမျိုးတိုင်းမှာရှိပါတယ်အဲ့တော့ရိုဟင်ဂျာမှာစစ်တပ်နဲ့ပေါင်းတဲ့လူရှိတာနဲ့ရိုဟင်ဂျာလူမျိုးတွေကအဲ့လိုပြန်လုံးမယ်ဆိုတာပြောလေခြုံငုံပြီးမသုံးသက်ပါနဲ့သူတို့ရခိုင်မှာလည်းရှိတာပဲပေါင်းနေတာပဲအဲ့တော့
အများစုသောလူဝင်ကြတွေကစာပညာစီးပွားရေးအားနေပါတယ်သူတို့နားမလည်ပါဘူးဘောဘူးကချင်မာလေကချင်မာတယောက်ရှိတယ်ကချင်အမျိုးသမီးအေးသူနာမည်ပါလေတော့ခတ်ထန်လာပါလားကျွန်တော်နာမည်မေ့နေပြီ तू ကဟိုတုန်းကတော်တော်လေးကိုဒေါ်ဆန်းစီလက်ထက်မှာတော်တော်လေးပြောခဲ့တော့ကျွန်တော်တို့က तू အဟုတ်ကြီးထင်နေတာဘယ်တော့မှ तू ကအခုမှသူတို့ကတပောင်းလာတာတော့အင်းသူစိန်သူနဲ့ဒူဒူလေးကောင်းစီထဲမှာပါတယ်ကချင်ကတယောက်အမျိုးသမီးပါကန်ကလားမဟုတ်ပါကန်လည်းမဟုတ်ဘူး။အော်ပါကန်ကတော့သက်သက်ခိုင်မုတ်ကုတ်ကတော့သက်သက်ခိုင်တော်တွဲဘူးဟုတ်တယ်ဟုတ်တယ်အဲ့တော့စစ်တပ်ကပေါင်းစားတဲ့လူကလူမျိုးတိုင်းမှာရှိတယ်။ဘာလို့လဲဆိုတော့ဒါအင်္ဂလိပ်မှာလည်းလူဆိုးရှိတာပဲလေ။အင်္ဂလိပ်မှာလူဆိုးရှိလို့ပဲထောင်နေပေါ်နေတာပေါ့။အင်္ဂလိပ်မှာလည်းလူသားသမားရှိတယ်၊မဒိန်းကောင်ရှိတယ်၊အမေရိကန်မှာလည်းရှိတယ်၊ပြည်သစ်မှာလည်းနေရာတိုင်းမှာလူဆိုးလူကောင်းဆိုတာရှိတာပါပဲ။အဲ့တော့အားလုံးနဲ့တော့မဆိုင်ပါဘူး။သူတို့ကစားတတ်တာအားနေတယ်၊စီအဲ့တော့သူတို့ကအနိုင်ခံတာရတယ်၊သူတို့ကခွဲခြားဆက်ဆံခံတာရတယ်၊သူတို့ကဒီစစ်တပ်ကဒီဒုက္ခသည်စခန်းထဲမှာပဲပြစ်လောင်ပိတ်လောင်ခံတာရတယ်။သူတို့အဲ့ဒီအားနေချက်ရောမှာရှိပါတယ်။ဒါကိုလည်းကျွန်တော်တို့အေးအေးခေါင်းဆောင်နေနဲ့နားလည်ပြီးပါပါ။နော်ဒါကိုလည်းဒီလူကြတွေကိုလည်းအေးတို့ကဆောက်ရှောက်ပြီးပို့လိုအပ်ပါတယ်။ဒါအသေးချာပါပဲ။အားလုံးမင်္ဂလာပါ။ကျေးဇူးအများကြီးတင်ပါတယ်။